ยะนีนาธารารณ์เนี่ยณท่องอายา 미지마고이마지 ကျေးဇူးရွေးတိရီဓမ္မတေဂီဒေါ်မီမီအေတာသမီမြေမြေယံအနဝါကွန်မြူနတီလီမိတက်မိသားစုကမတီရွေးဥပဝဇ္ဇတော်ရေးစံတာမြိုင်တာကြီးမောင်ခန့်စောသားငယ်မောင်ခန့်သူရွှေနရကွန်မြူနတီလီမိတက်မိသားစုဦးသိန်းဦးတော်တိတာဝဲအောင်မင်းလာဆန်းဆက်မိသားစုဦးထင်းနိုင်ဒေါ်မီသူရီမြင့်ဆွေ သမ္မာဗုဒ္ဓတိုင်ပေါင်းလင်းဖုံးမြစ်မိသားစုဒေမုန်ကြီးဦးအောင်နိုင်ကြီးတော်ချစ်ချစ်တွင်သမီးကြီးမတ်သက်မုန်နိုင်သမီးငယ်မတ်စုမြတ်နိုင်မိသားစုဒေါ်စန်းစန်းမြင့်ဒေါ်တန်းတန်းမြင့်တန်နေမိသားစုများကဘဝရည်စွယ်ပေါင်းဆက်၍ဆင်ကျင်းပါပူဇော်အပ်သောမြစ်မဝေးစီရတော်ဤဝေနိအကျိုးဓမ္မဗုဒ္ဓတပင်ဝေ ဟောကြားအပ်သောပုဂ္ဂလပညာပါဠိတော်နှင့်ယဇပကရဏအတ္တကနာပုဂ္ဂလပညာအတ္တကနာအဖွင့်အေဟုတော်တံဃာနှင့်မာဝကပါဠိတော်ဇာတကပါဠိတော်တံဃာတို့၌လာစီသောပါဠိတော်အစုံမြန်းနှင့်ဒီဂီတိခေါတလဇတ်တော်ကိုခြေကတန်စာစဉ်ဟောကြားအပ်သောမိဘစကားယမထားပါ အမည်ပေးတော်တရားလုံးခေတ္တပါတရားနဲ့မိဘစကားယမထားပါတရားတော်ကိုဟောကြားပြီးမနာကြားမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးနဲ့တကွာအနန္တောနန္ဒငါးပါးရဲ့အကိုကြီးစုကိုအာယုပြုပြီးတော့ဗုဒ္ဓကိုယ်ကြီးစောအညီစတဲ့ အနန္တနန္ဒငါးပါးမြတ်မာရပြည့်ရှိခိုးကိုသာမယာယုစုပြီးတော့ဓမ္မတရေပညာရအောင်အလုံးလောလီလီချီမဲရလွာလေးလေးခြာထားပြီးတော့နှုတ်ကလည်းရွတ်တယ်လို့စိတ်ကလည်းညွတ်ပြီးတော့ဒီကြလေးပူဇော်ကြရအောင်ဘုဒ္ဓဟောယီ
Okay. Tiang nama di Georgia bawa dan pun dah ada di Bandia ni. Biba saga jema taba ni. Georgia bawa. Biba saga jema taba. Vibe bhagave bhagala dolava logadame Vibe bhagave bhagala dolava logadame Bhagave pridali vachana chitamido Dvinaya gondo ime bhagala ilu bhagodo di Logadame hori logadire nai Dolava dvijyo moyam nyeya boyam kheye labhabe ee Piyashen Guramya ji mene sakali Chita chita minore Nga Piyashen Guramya menjame hori lupoko niyao dodi Ti loka ire babye meno alo adwe Dviya boyam le kheye ne Nyeya boyam jowya boyam le kheye maare Loga ima dvijyo mo niyamo kheye ne poko paneyam ne ne? Niyam. Niyam de. Gadami dvi nga bhyashe goramya mitya naide eri poko niyam ka bedhuri ne soyen. Nambadde. Bokva kari. Mimiye apoma shivu swa chizu yure poko. Taliko nabda naliyam yoye. Mimiye apoma vamyo ninja mamatavene ayenjizu yugere poko. Tadaima mimiye apoma vamyo ninja mamatavene ayenjizu yure poko. Namadneka. Namadneka. Kade nyuda kada vendi. Mimi apoma duravam yumure jizu diyalo tile ti tire adaile diyale pisade poko. Namane Bogu, ha? Mimi Bhava Duravabhyude Jesu Diyago Tine Tire Re Tine Adayne Dhyane Pinsatne Bogu Talaswane Nale Vimona Bhavadari Mimi Ekoma Bhamyo Linyama Bhadavane Mimi Go Shiyuzwa Ayen Jesu Bhyugere Bogu Kadinyoda Kada Vidi Mimi Ekoma Duravabhyude Jesu Diyago Tile tire tire dele piale pisade poko Bhagave pridali vachana chitamido Dvinaya gondo ime bhagala ilu bhagodo di Logadame hori logayire mabhye Dolava dvibhye moyam Dvijyoya moyam alongo kheye labhabe ee Irido bhagava moda chaupada khirbhyashe goramya jiti Aosa karuna shetwa amita apche bhejyaro uge bhabi dhati. Dhasayalo dhubhe dhannale dhavi dhokai dhema. Tviya kyunya mnyeya boya kheyene bhobo. Bhatte miyuwe shi. Namyo neyao beshire ne. Yo ba namyo beshire ne. Namyo neyao beshire ne. Era namba denga. Mimi boma vamyo ninyo mamma dhave ne. Mimi go ayin chesu yuge bude poko. To alo alo ako diyana breda nire. Diyana breda alo ma. Mimi boma ma. Mimi go edilo vyo bhamyo linya ma mathave ne ayin kisu yugere poko ni Noga ma bhoare ma bhyan shayin shina ma shina Shire no? Bhyan shayin shive velo bhyan ma shayamu soyo tina imama Tina imu shira gara shina ma shina Shire shive velo di ao ma loye bhyan ma shayin ma tina imu Aula ha? Tasa Emrenai, Erasa Em, Bokpa Gari, Mimigo, Ayin Jesu Pyure, Bokko Sura Ga.
ကိုပြန်စင်ကြီးကြီးရမှာလားကိုဘဝကြီးဖြတ်သန်းခဲ့တဲ့အထဲမှာပြန်ရှာရမှာအဲဘဝကြီးဖြတ်သန်းခဲ့တဲ့အထဲမှာပြန်ရှာရမှာဆာမေအတ္တပိတ်နေတယ်ဘဝကြီးဖြတ်သန်းရတဲ့အထဲမှာပြန်ရှာရမှာဖြစ်တဲ့အတွက်ဒါကကိုရှာဖို့ကိုသိဖို့မလိုဘူးလားအဲ့ဒါကမိမိရဲ့တိတ္တမှုရှာဖို့နဲ့ဆိုင်တယ် နံပါတ်1ပုဂ္ဂိုလ်ကြတော့ကတိညုတာကတဝေဒီဆိုတာကသူတစ်ပါးကမိမိကိုပြုမှုတဲ့ကျေးဇူးကိုတည်နေတည်တည်တည်တဲ့အတိုင်းလည်းပြန်လည်ပြီးဆက်တဲ့ပုဂ္ဂိုလ်နဲ့အဲ့ဒီပုဂ္ဂိုလ်ကြတော့အပြင်းမှာထွက်ရှာရမှာလားမိမိမှာပြန်ရှာရမှာအာလောကဝတ္တုံးတက်ကြည့်လိုက်ငါဒီဒီကနေ့ဒီအချိန်ဒီငါဘောမှာကျေးဇူးရှိခဲ့တဲ့ပုဂ္ဂိုလ်တွေကိုငါဒီကျေးဇူးကိုပြန်တည်တဲ့ပုဂ္ဂိုလ်
yuda pogo. Toto gede yuda pogo. Tiyo le di da basa di mabi di. Nama nega. Tide daine eri kizu shengu. Biami kizu salabi. Solama gede yuda gada widi pogo lo kone. Tazai gede yuda gada widi pogo ga. Abyema shayama mo mimiko go biami do sinyen donde yama. Nadi ngaya bama jizu shikene pogo lego ga biami do jizu tide pogo kebina. Tazai tido tide ne. Masaya tide pogo le ma bani dala. Nama mo yiti le tide tide adale biami do bisa tide pogo le ma bapa dala. Eda ngano. Kua go biami do be. Sinye biro amandi au sinye yama kebari. Bapa bina. Eda ari ma gede nyuda gada wedi boni. Kua go jesu le ti. Tire adale biale bisa dade poko miu pietne di soye. Yasa biya hore zagali takon. Tada li wabiyo bu kaume. Bata dade bega we boga la ye gede nyu gada wedi no. Begawe luna nevan dhoda chanda ya lo janya amyugodha amyugodha vi abba o dhula gandho. Yasa vya sani vi khonate o dhula gandho re. Yedi amyugodha amyugodha vi di. Kati yugata vi di no mimi abba ma dhula bhaji ure jizu go. Tire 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 adale bhyale pisa da jakli go ee. Tho jizu go titate amyugodha yarana amyugodha mi yarana do di. Patata luna nipan chanda sanlaya. Nipan taipao yausi tatache. Takeho minyate amyugodha amyugodha mi huye. Agawa bhuna chaupata khenpayashem guramya jiti. Aosa karuna shetwa amita abhye mimyaro uge bhabe tati. Yadu abhyam binaya ene. Loga ima bhova gari mimi go ayyanchi zubyure bhogo surale me mimi korai ngā shāpvimi ati ima yuyame bhogo pshibhāle. Kati nyuna kata vini bhogo surale mimi korai durvāye jesu go tine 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 daile piyami pisane bhogo mimi korai pshibhāme. Adarura durvāye kyubhure jesu go tine tine. Pyanele pisa lai bhiswai. Eri amyogaunda amyogaunda bhiha swayene. Luna neipan dhona chandare. Lu chanda dhubwa ima nirejima. Eri bhogwa chanda jau achengu chenirane dhudube. Dhibwa ika dhidwaile lu chanda na chanda gani. Neipan chanda achileve eri kudho kanga dhubo. Sao shao naine. Ayam yasabhya minu alo. Kati nyuta kata veti. Turvara mimi go kyubhure jesu go tine ti. Tide atayne piyanle pisade pokuri. Che aung lo jalo. Tino myo mingye bhaane. Tumma pao na? Apao. Tire bhumo no. Vede va chepaare sa. Eda bhaame. Jemaayo jemaase ne loka luri lodalo bohine lodalo lokaale mamare ta lokaale ma daliya shangwe no miya. Dodo, jiyo jaka ta edamame.
Mimi Bama Jesu Piyuhure Pogure Jesu Go Ayobyu Bira Bumbalu Pisaya Male Sura Go Ayobyu Yene Tikudule Go Pumonu Dodakya Bale Chira Vyasa Vyaya Turabaya Jesu Go Tile Di Tile Dane Piyale Pisaya Pogure Hare Tibama Chanda Jamule Chendong Nira Piyadalu Tantara Male Lu Chanda Na Chanda Gani Nipa Chanda Yabu Ayan Ati อกองสงกุตโตกันโมผิดซีนี่ดาผิดเด้โนไม่ไหนได้อาคามตัวอาลองนี่ตีญาบกตัญญุตตกัตตเวทีตัวละว่าเยเจซูโกตีแลติสัตเลสัตเตปกโกนี่ผิดนี่โบไม่รู้ดาโหดเลยอะไรจังตัวละว่าเยเจซูโกตีแลติสัตเลสัตนี่เดปกโกนี่ผิดโพสอยินนัมเบอร์ดิปุพพกาลี มิมิโกเอเยซูปิゅเกเดปกโกริโกติอองลุโกมะลุนะมิมิโกเยซูปิゅเกเดปกโกริโกติมาตรุโกเปียบิโกวาเยซูสัตโตยัมมาโกโกปิゅบะดาเดเยซูชินโกดามาอะติมาปิゅบิโดเยซูชินโกติอองมะลุโกโซยินเยซูสัตเดกะเดญุตะกะตะเวดิอะเซงโกยอกบะมะยอกบะมะยอกเดมะยอกซอบิยา ปกติมิมิโกเอเยซูอยู่ในปกโกฮะโลกายมาลีหยกရှိတယ်လို့မြင်ကြခဲ့။ယောဒီမိမိကိုအရင်ဂျေဇုပြုတဲ့ပုဂ္ဂိုလ်လောကကြီးမှာရှာတတ်မယ်မြင်တတ်မယ်ဆိုရင်ဘယ်နှယောက်ရှိလဲ။မြင်တယ်လို့။ဒီကဒါကဘုရားဟောနော်။ဘုရားဟောကမှနောက်တဲ့ကိုယ့်အကိုကိုဂျေဇုရှင်တတ်မှတ်ပြီးတိမယ်ဆိုရင်အများကြီးပွားလို့မရဘူးလား။ရတယ်တကယ်ကတော့မဖြစ်မနေရတော့ပြိတ္တိဒီလေးယောက်ကတော့ มิมิเยสิเจมาติเนติทายะเมติเดอไดเนเปลี่ยนเลยปิสัยยะเมอะริเลยอกะบะดุรีแลเซยินัมปัตติอนาถองจิมหาตาปิตะโรภิกขเวปุพพากะรีโนปุทธะธีระโรกะติญุกะตะเวทีโนภิกขเวนุนะนิพพานทุฏฐะฉันทายะโลจาญะอะญุกังตาญุกังตมิปังอุตตโรกังโตมหาตาปิตะโรมิโมตังมะกะจุติ มิบะตะบาลุก็เลยมวยตะมิเกมวยตะภาเกนโตติปุพพกาลีมิมิยะบัวมาปฐมาสงยะไลเตอะเย็นเจซูปิゅเดปกโกรุนิบาเปอิมิมิบัวมาปฐมาสงตุ่ยไลเตปุพพกาลีบาเมียวลิ่จะมามะทาเวมิมิโกอะเย็นเจซูปิゅเดปกโกฮาตะจามามะยาเนเต ยิ่งหมดเอาบังกะจุติสุดเลยโกนุเนี่ยจิตสงเนี่ยเองก็อมีเนี่ยพี่บาเป้นัมเบอร์ที่ปุพพกาลีปุพพกุบพยาเสียไม่ได้เนี่ยเป็นตัวเนี่ยเป็นตัวเนี่ยอภินันมีเว้ยเนี่ยรอลองดูเนี่ยเมนโนเยเอมาเมนโนโกวิปินาเมนโนโกช่วยมวยสอนจะไปแก่เนี่ยอภินันอภินันที เมนโนเยบวามาปฐมาสงตุ้ยไล่เดปุพพกาลีโนโกโกอเยซงเจซูปิゅไล่เดปกโกรีผิดญาปาเปโกอีดาเซนัมเบอร์เดโดติยะเมปกโกดีงะบวาโกอเยซงเจซูปิゅแก่เดเจซูရှင်ฮาอภีเนอมีเวสุราโกรออะเตเรซ้วยดีออกมัดทาโกบ่ลงล่ะโนเด อะไรเรื่องนี้อ่ะมาทายอยู่เลยโยมพี่บ้างมาดีมาเว้นตะขาเรียนยศสอบยังไม่ได้เนาะพวกเราทำไม่ได้เนี่ยส่วนไอ้นี่อามีเนี่ยเป็นกูจีซูสัยยามาประตูเรียนเนี่ยตะขาเรียนไม่ได้เนี่ยโบราณดีเนี่ยเราไอ้นี่อามีเนี่ยเป็นมวยเปิดทาร์เรช่วยมวยสอนเจ้าเกเรตาตมีโดดีแต่ก็ได้ใหญ่ลูกก็ต้องยามาตาตมีดีไอ้นี่อันนี้มาเอาแต่เส้นบีบารีกับซูซูมาก่อนเอง ตอนนี้การเรียนเราจะเสียมีดูดีเราจะเสียมีดูดีเนี่ยมีเราอธิการเราบัวเรามาอาลูโทรีโทรมีมีสีลาไม่สีลาสีลาไม่สีลาสีเลยผมว่าอเมริกาอากูมีเดียสีเลยมีการเรียนอากูมีเดียสีเลยมีเดียที่มาตู้มีจีนงงเลยอากูสุดโต่งเส้นนั้นเราอ่อนใจเราอเมริกาเสียแต่คนเดียวเราไม่บางสิ ทีนี้ย้อนกลับมาไอ้ที่มีบ้านจะบอกว่าเจสุสัตย์ยามเนี่ยประตูที่สัตย์ยามมาเรื่อยๆพยายามตะขาเล่นได้ยังคนนั้นเลยโอ้ด่าดีเนาะไอ้ที่อเมริกาไม่ไปเนาะอเมริกาจู่ๆสั่งเจ้าจิงก็ขันอยู่แก่ใจเนี่ย
သာသမီးဝေမြည်မြည်တွေ့သည်တဲ့အမင်းနဲ့အဖေရဲ့ဂျေဇုကိုတင်းနေသည်ပြီးတော့ပြန်လဲပြစကြရမယ်ပုံကိုယ်ရဲ့မိဘပဲ။ဒါဆိုရင်မိဘနှစ်ပါးရဲ့ဂျေဇုကိုအရင်ဆုံးတိအောင်ဆက်ရမှာတိတဲ့အတိုင်းလက်တွေ့ဆက်ရမှာဒီနံပါတ်၁သာသမီးနေနံပါတ်၄ဒီသာသမီးတွေကမွေးကွေးလာတဲ့မြည်တွေအဲ့ဒီမြည်တွေကလည်းနောက်တစ်ဆင့်မွေးလာတဲ့မြည်တွေအကြီးတဲ့ အဲ့ဒီလိုလေလက်ဆင့်ကမ်းပြီးတော့ကျေးဇူးရှင်ကိုတိတက်ဆက်လိုက်မယ်ဆိုရင်တို့အားလုံးလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာသည့်ရစေနိုင်တဲ့ကုသိုလ်တွေကိုဆောင်ရွက်လိုက်တာနဲ့တူလမ်းမတူလား။အဲ့ဒီလိုမျိုးကြိုးစားဖို့မလိုဘူးလား။လိုတယ်ပြီးတော့နံပါတ်၁ဒီစကားလေးကိုပြန်ပြီးတော့သုံးသပ်ကြည့်။နောက်တစ်ချက် ပြီးတော့မှဒါလေးပြန်လာမယ်ဒီနေ့အဲ့ဒီ၄မျိုးလုံးကိုအရင်ပြောလိုက်မယ်နံပါတ်၁ဂျေဇုရှင်ပေါ်စားမယ်ဘသူလို့ထင်လဲပေါ့မိတ်စိတ်ထဲမှာပြောကြည့်စမ်းပါဘုရားကျေးဇူးတော်ဘုရားမိမိပေါ်မှာတော်တင်ဆုံးတာအစမ်းစမ်းရဲ့အခိုင်အမာဝစီကံမြောက်ကိုကြီးပေးခဲ့တဲ့ဂျေဇုရှင်နံပါတ်၁မြတ်စွာဘုရားမိန့်တဲ့အာသရယောပိသယဘိကံဝေပုဗ္ဗကာရိနော အန္တေဝါတိကာကတိညုကတဝေတိနောဘေကံဝေပရိသလေးပါချက်သားချက်သမီးတို့အာသရိယောပိစ္ဆာယနှလုံးတစ်ပါးသောမှာပြည့်တော်သင်ပိတ္တဂျေဇုရှင်ဆရာမြတ်တို့သည်ဘောဗကာရီနောမိမိရဲ့ဘဝမှာပထမဆုံးဂျေဇုပြုလိုက်တဲ့ဂျေဇုရှင်အစစ်ဧကံဖြစ်ကြပါပေကုန်၏ နဘကတာစီနီယာတိုင်းသွားတာနော်နောက်တစ်မျိုးပြောမှာနံပါတ်1အနေနဲ့ဆိုရင်ကိုယ်ပေါ်မှာပထမဆုံးဂျေဇုပြုခဲ့တဲ့အရင်ဂျေဇုပြုတဲ့ဂျေဇုရှင်ပါဆရာသမားကြီးနံပါတ်1ကဘာလို့လဲဆရာသမားဆရာသမားကြီးဆရာသမားဆိုရင်နည်းနည်းလေးချက်လိုက်ဆရာသမားဆိုတာပြိဿရည်ဒီလောကကြီးထဲမှာတို့ဘုန်းကြီးလောကမှာ ဒီကုတ်တော်ပါဠိတော်မှာမြတ်စွာဘုရားဟောတာလဲဆရာဘယ်နှပါးတော်ရှင်ဆရာ၅မျိုးရှိတယ်ဆရာဘယ်နှမျိုးရှိ၅မျိုးရှိပါဘာမျိုးရှိလဲနံပါတ်၁ကဥပ္ပစ္စာစရိယပါဠိလေးပြောဖို့ပြောကြည့်စမ်းပါဒဂဝါကြီးပြောလေတော့မိမိဘာစရိယလဲဥပ္ပစ္စာစရိယပြောကုတိနံဘာစရိယလဲ ဥပ္ပဇာစရိယအဲကုတိနေတော်လေဥပ္ပဇာစရိယဆိုမြေမြန်းနားလျောင်မြေမြန်းကုတိနေဒုံလဘဝတ်ပူတယ်ပေါ့ဒုံလဘဝတ်ရဲ့ကမှာရှင်သာမဏေပြုတ်ပြီးပြီဆိုရင်ဓမ္မပေါ်ရဟန်းမခံခင်မှာဥပ္ပဇာရောမိဗန္တိဟောဟိအရှင်မယနေတပည့်တော်ရဲ့အပြည့်ကြီးအပြည့်ငယ်ကိုဆုံးမပေးတတ်တဲ့ဥပ္ပဇေဆရာဖြစ်ကိုလက်ခံတော်မူပါဘုရားလို့ဥပ္ပဇေဆရာမယူရအောင်လားအဲအဲ့ဒါကိုပြောတာ သာမသင်ပေးမှုနော်ကိုယ်ပေါ်ကယဟန်ပေါ်ကရောက်ပေါ်ရံအတွက်လောကမှာလူသားတယောက်ကအမေအဖေရှိမှတင့်တယ်လို့ပဲကိုယ်ရင်နဲ့ယဟန်တစ်ပါးသည်ဥပ္ပဇေဆရာမရှိရင်ဒါယဟန်မဟုတ်ဘူးနံပါတ်၄ဥပ္ပဇေဆရာရှိရတယ်အဲ့တော့နံပါတ်၄တို့ယဟန်ဒီမှာပထမဆုံးကိုယ်ရင်ဒီမှာပထမဆုံးတွေ့တဲ့ဆရာသည်ဥပ္ပဇာစရိယဥပ္ပဇေပေးတဲ့ဆရာနောက်တစ်ခုကြတော့ဥပသမ္မာစရိယတဲ့ ဥပ္ပဇေယုပြီးတော့ကမ္မဝါကံဆောင်ပြီးတော့ယဟန်အဖြစ်ကိုတင်ပေးတဲ့ဆရာကိုဥပ္ပသမ္မာစရိယကိုခေါ်တယ်ဆရာနှမျိုးရှိတော်ပြီနော်အဲ့ဒီတော့ယဟန်ဖြစ်တော်ပြီနေတရာစရိယနေတရာဆိုနိပေးလမ်းပြတဲ့ဆရာသမားဘယ်လိုဆရာလဲနိပေးဖွင့်ရခြင်းပြေလူပဲပြေအဲ့ဒါကြတော့ဆိုင်လာပြီနိပေးလမ်းပြအာမင်းဒီအလုတ်ကံဟိုဒီလိုတော့ဘုမတကမာကြီးဆိုရင် မိမိနဲ့ဒီငါးကြောင့်ဘုဒီလိုနှုတ်ဟောမှာဘိက္ခုမှာငပိကျတော့ဘိန်းသူကြီးကိုကြိုက်တာဘယ်သူလဲဟောစသည်ဖြင့်ကိုယ်တဲ့ကျွမ်းကျင်တဲ့လူတွေကဘိနေရကကောင်းတယ်ဘိနေရကမကောင်းဘူးဘယ်လိုလုပ်ဘယ်လိုနဲ့နေနိပေးလမ်းပြရင်လည်းဒါပဲနေသိစရာပဲတဲ့ဟုတ်လားအဲဘုံဘုံတို့ပါလေဒီတက်ပဲတရားဟောဓမ္မကတိကနေ့ကိုတော့ဒီလိုရွဒီလိုဟောတယ်ဒီတုတ်တံဒီလိုကြက်ပြီးတော့ဒီလိုဟောရင်ဒီ
ဒါကြောင့်မေနော်ဥပေသာသရိယဥပေသေဆရာဥပဒမနာသရိယကံဆောင်ပြီးတဲ့ဆရာနံပါတ်၃ကနေတရားသရိယနီးပြီးတဲ့ဆရာ
نمبر 4 จ้ะอุฏฐิตาสริยะสาติปีได้เสียพอเสียสาติสาติปีได้เสียนัมเบอร์5จ้ะโอวาทาสริยะเนี่ยโกโกลัมมะไม่อยากอ๋อลัมมะอยากอ๋อกางนี้กูปออ๋อไม่กางน่ะนี่ตั้นเนี่ยอ๋อโอวาทาซ้อมมาปีได้โอวาทาสริยะบ่แลเสียบ่นะမျိုးเลยอามิวครับเสียงามิวเลย ဘုန်းကြီးတွေအတွက်ဆိုရင်ဆရာငါမျိုးလူတွေအတွက်ဆိုရင်ဏိပေးတဲ့ဆရာရှိလားမရှိလားရှိပါဘူးဏိပညာပေးတဲ့ဆရာရှိတယ်နောက်တစ်ခုကဗာဆရာလဲဆိုရင်စာသင်ပေးတဲ့ဆရာမရှိဘူးလားဒါလူတွေနဲ့ကြောင်းတက်ခဲ့တာပဲဒီစာသင်ပေးတဲ့ဆရာနောက်တစ်ခုကဩဝါဒဆရာဆုံးမပိတ်ပြင်ပေးတဲ့ဆရာအခုလူတွေမှာအတွေးမှားနေတာဘုန်းကြီးတော်ကတော့တချို့တွေအတွေးမှားနေတာက ကိုယ်စာသင်ပေးမှာကိုယ်ဆရာလို့အတိမပြုကြတာညာလာပါများစာသင်ပေးတာမှာအခရာတစ်လုံးနှလုံးသင်ပေးမှာဆရာလို့ထင်ပြီးတော့အဲ့ဒီဆရာတော်မှာတချို့အတိမပြုလို့ဆရာနဲ့လမ်းပြတာတော့ဆရာကအတိုက်ခံသွားတာလေအများကြီးပဲအဲ့တော့မြတ်စွာဘုရားခေါ်လိုက်တာအဲ့ဒါပဲခြေသားခြေသမီးတို့မင်းတို့ရဲ့အပေါ်မှာနှလုံးတစ်ပါးသာဆုံးဖြတ်ပြင်းသွင်းသင်ပေးတဲ့ကျေးဇူးခြင်းဆရာမြတ်တဲ့ဘုရား ဟောဒီငါဘုရားရှင်ကိုတော်ပြန်မိကြတာတဲ့ဆရာငါမျိုးတို့သည်ဩဘာဂါရီတဲ့မင်းတို့ရဲ့အပေါ်မှာဗာမျော်လေးညမပထားပဲနဲ့အရင်ဆုံးကျေးဇူးပြုတဲ့ပုဂ္ဂိုလ်တွေဖြစ်ပါလေဆရာသမားတရားနဲ့အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေပဲဟုတ်ပြီလားပြီးတော့မှထပ်ဟောလိုက်တယ်အတေဝါတိကအဲ့ဒီဆရာရဲ့အဆုံးအမတစ်မျိုးမျိုးတစ်ခုကိုတကြိမ်လေးကိုရယူနိုင်တဲ့တပည့်နေသည် ကတိညုကတဝေဒီနောဆရာရဲ့ကျေးဇူးကိုသီလေတိပြန်လဲပြီးဆက်တတ်ကြရလီကုန်၏ဘယ်သူရဲ့ကျေးဇူးဆက်ရမလဲဆိုရင်အန်တီဝါတိကတပည့်ဆိုတာအဲ့ဒီဆရာဆရာနဲ့တကြိမ်တစ်ခါလေးပဲဖြစ်ဖြစ်အဆုံးအမခံယူမှုမဲ့စာသင်မှုမဲ့ဤပညာယူမှုမဲ့ဥပ္ပစေယူမှုမဲ့ကမ္မဝါစာခံမှုမဲ့ဆိုရင်အဲ့ဒီဆရာမျိုးကိုတကယ်တိတတ်တဲ့ပုဂ္ဂိုလ်ဆိုရင် ပြည်လဲတည်ပြီးလက်တွေ့ပေးဆိုင်ရမယ်ပုဂ္ဂိုလ်ဖြစ်ပါလေဟုတ်လားဟောဒါဆိုရင်နှစ်မျိုးရသွားပြီနံပါတ်1နံပါတ်2နောက်နံပါတ်3နံပါတ်3ကျတော့ပါလဲဆိုရင်ရာဇာနောဘေကဝေပုဗ္ဗာကာရီနောဘေကဝေပရိသန်လေးပါးချက်သားချက်သမီးတို့ရာဇာနောတဲ့တိုင်းဒီအုတ်ချုပ်မင်းလုံးတဲ့အုတ်ချုပ်သူတို့သည် ဘောဘာကာရီနောမိမိအတွက်ဘာမျော်လင့်ညမှာပထားပဲနဲ့ရှင်းဥစွာကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တို့မိကြပါပေကုန်၏။နံပါတ်3ကတော့ဘုသူ့ကိုညွှန်လိုက်တယ်ဆိုမြတ်စွာဘုရားကိုနေတဲ့တိုင်းကြီးရဲ့တိုင်းကြီးအုတ်ချုပ်မင်းလုံးတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုအရင်ကျေးဇူးပြုတဲ့ပုဂ္ဂိုလ်။စာထဲမှာညွှန်တာဒါကတော့လေဘာညွှန်တာလဲဆိုရင် ပြန်ကင်းခဲ့တဲ့ဒီနိုင်အောင်အဆောင်းလေးကျမကြီးနဲ့အစ်မကြီးအောင်ကိုယ့်ကိုအုတ်ချုပ်ပြီးစောက်ရှောက်ပေးနေလို့အဲ့ဒါဘုသူရိယကျေးဇူးပြန်ဆက်ရမလဲဆိုတဲ့အကြံရောရတ္တဝါသီကအဲ့ဒီတိုင်းနိုင်ငံမှာနေရတဲ့အတိုင်းဆုံးပြည်သားတို့သည်ကတိညုကတဝေဒီနောတဲ့မိမိရဲ့ပေါ်မှာကျေးဇူးတွေပြုခဲ့တဲ့အဲ့ဒီကျေးဇူးရှင်အုတ်ချုပ်တဲ့ပုဂ္ဂိုလ်ကိုကျေးဇူးကိုတည်လဲတည်
بوكو نبى ليلى بريدى تتا غدو بكى وي بوبا غرينو بكى وي بريدى لما شتا شتا ميدو تتا غدو تتا غدا كوتوي نبينو بياشي كورم يجيدو دي بوبا غرينو ميمي بوما بابيو ليا بابا تابيني ميمي او ايجي زوم يجيدى بوكو روب ليا بابي غوي نبى ليلى ايجي دوني ပွင့်တော်မူတဲ့ဘုရားရှင်တဆွေရဲ့ခင်မှာလူသားဖြစ်တဲ့တို့အားလုံးဒီဟောဒီဒုက္ခဆိုရင်ဂေါရမမြတ်စွာဘုရားရှင်ဒီနဲ့ငါတို့ကိုဗာမျောလေးချက်မှမထားပဲနဲ့အရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ပဲနမလေးအရင်ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်ကဘယ်သူလဲမြတ်စွာဘုရားဘုရားရှင်ဂေါရမကြီးအဲ့တော့ဘုရားရှင်ဂေါရမကြီးကျတော့ဘယ်သူတွေကကျေးဇူးပြန်ဆက်ရမလဲဆိုတော့လေ دعوة بيزو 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 بيزو
ยะหะปริตัตวินดีกะนี้ขึ้นเนี่ยเปล่าเยติราชินเสียยี้เสียลีนี่โลอมยุทธะឧបาทกะดะกายีนี่โลอมยุทธะมีឧបาทกีดะกะมานี่นี่ปริตันลีบาโดนี่กะเดญโญกะตะเวดีเนาะยะสวะพะยาเยบิบิปอมาติสิกะเนี่ยเจซูกุนนี่ก็ตีเลติยันเลปิสะอัตเตปุคคุลนี่จับมาไปก็อี ယေဇဝဗျာရဲ့ဂုံကျေးဇူးကိုတိတိဆက်ရမှာဘသူတွေနဲ့ဆိုရင်ယေဇဝဗျာလက်ထက်တော်တော့ပရိသတ်၄ပါးပေါ့လေယဟန်ပရိသတ်ဘေဂုဏီမှာပရိသတ်လူအမျိုးသားဥပါဒကပရိသတ်လူအမျိုးသမီးဥပါဒကပရိသတ်ပေါ့ဒီကနေ့ခေတ်ကြတော့ဘေဂုဏီမရှိတော့လေယဟန်ပရိသတ်သီလချင်းဆရာကြီးဆရာလေးပရိသတ်ဘုရားဘာသာဝင်လူအမျိုးသားတကာကြီးနဲ့လူအမျိုးသမီးတကာကြီးပရိသတ်၄ပါးကနေ ပြန်ပြီးတော့ကျေးဇူးကိုသိနေသိဆက်လဲဆက်ရမယ်အားလုံးနားလည်ပြီလားပြီးတော့လောကကြီးမှာမြတ်စွာဘုရားမိန့်ခဲ့တဲ့ကျေးဇူးပြုခဲ့တဲ့ပုဂ္ဂိုလ်တွေနဲ့ပြန်ဆက်ရမယ်ပုဂ္ဂိုလ်တွေသူအတွဲနဲ့သူပေါ်မသွားဘူးလားပေါ်သွားပါဘုရားဒါဆိုရင်ဒီကနေ့ဘုရားရှေ့ဆုံးကတစ်ချက်ကိုပဲခေါ်လို့ရမှာနံပါတ်၁မြတ်စွာဘုရားမိန့်လိုက်တဲ့တို့အားလုံးအတွက် ဘဝမှာပထမဆုံးတွေ့လိုက်တဲ့ပထမဦးဆုံးသောကိုယ်ကိုအရင်ပြုတ်တဲ့ကျေးဇူးရှင်တွေဘယ်သူနဲ့ဘယ်သူလဲ။ဤပါနှစ်ပါးပါ။ဤပါနှစ်ပါးပဲ။ဟုတ်လား။အရှင်မေကဘယ်လိုဖြစ်လို့ဘုရားကိုနောက်ဆုံးမှဖားရတာလဲ။စီနီယာအရနောက်ဆုံးမှထားတာမဟုတ်လို့၄ယောက်လုံးလည်းပဲအတူတူပဲ။သို့သောဒုဗဝကိုပြန်ကြည့်လိုက်ဘဝမှာတွေ့တဲ့အခါဖះရတဲ့အရင်တွေ့သလားအမေနဲ့အဖေနဲ့အရင်တွေ့လား။
ဒီနေ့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 ဒ
ဒီကနေ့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 
We did it. Reset it. Don't mean to be mean, sweet. Bear genie, you do it. Never a bit is a dear man. Oh, but it's a video TV, no tea like a day. Hold on. Now you're the media, my friend. Bid on it, tea like that, eh? Tea that a chain. Chachin, tea that a year by lava, you have quite common. Tea that you have a tea that. ทีไล่ไปทีไล่ไปဆိုတော့ဒါငါအကျိမဟုတ်ပါဘူးทีไล่ไปဆိုတော့ဒါတကယ်ကိုသာသမီးလိုချင်နေတဲ့မိဘမိဘနှစ်ပါးသာဆိုရင်တော်တော်လေးပျော်သွားသလားနည်းနည်းလေးပျော်သွားတော်တော်လေးပျော်သွားပါလေခင်ဗျာမိသူကမပြောဆိုတာနာအကျိပြေပြီးမဆုံးဘူးမလေးအဲ့ဒီမှာဆိုတာနာလိုချင်နေစမင်းကြီးကမလိုချင်ဘူးဆိုရင်စမင်းကြီးအောင်ပြောမလား เดี๋ยวนี้โลจีนซะเมี้ยวเปียวแล้วมาเปียวแล้วแกกว่าตายมวยลงอ่ะตายมวยเกินมามิโนกูอย่าบาบีเด้แกสุตานาหูมาหูกองยิอ่ะบามาไม่ดีเว้ยเนี่ยกูซะเพิ่นกูอย่าบีโตเสียงหัวเปียวเลยโตซะไอ้ญาณนายนี่เปียนมั่นจิตาเปียวๆยิขึ้นมาแม่ๆขึ้นมาเปียวขึ้นมาครับญาณน่ะจั่วๆเลยเปียนจิตะกาเลยบามาเราไม่ดีเลยตะเกจิเผ่ามามีมากูอย่าบีบ่าวอเมเมบามาเราก็อย่าไปจั่วไปบ่าฮะ ပြောနေတာကမိဘနဲ့ပါရဲ့ဘဝကိုပြန်စင်းစားကြည့်တာဘာမှမသိသေးဘူးနော်တွေးတော့အခဲမရောက်သေးဘူးကတ္တလယဉ်ကြည်တီကသာတွေးတော့တွေးခဲလေးအစိမ့်မရဲ့ချိန်နဲ့အင်္ဂါလေးအဝေးရှိသေးတယ်အဲ့ဒီအချိန်ကြီးကအော်ငါတို့မှကိုယ်ရပြီအာလာသမီးလားမသိသေးဘူးဖြူလားမလားမသိသေးဘူးဘာမှမသိသေးတဲ့အချိန်လေးကအဖေနှလုံးသားအမေနှလုံးသားထဲမှာဒီမှာဒီမှာမရသေးတဲ့မမြင်ရသေးတဲ့တအအတွက်သမီးအတွက်မေတ္တာတွေပို့သွားတ
ဟာအမေလုံးတဲ့လူကလေးပဲမပြေဘူးဒီကောင်ကတော့ငါတို့မွေးရမှာပါဠိလာမသိဘူးသမီးလာဘီရလည်းမေတ္တာလေးပို့ပေးတခါလေးအဘေးအမေတ္တာပို့ပေးအဖေလုံးတဲ့လူကလေးပဲအင်းမင်းဖြူဆိုင်တော့ဒုက္ခကလေးရထားတောင်းလေးတော့သမီးလေးနဲ့ပြန်လောင်ခံပြီးအော်မေတ္တာလေးကရုဏာလေးအကုန်လုံးမုဒိတာလေးဥပေက္ခာလေးဗျာမာကြီးတရားဝင်အမေနဲ့နှလုံးသားမှာကိန်းနေတဲ့မေတ္တာကရုဏာမုဒိတာဥပေက္ခာလေးတရား၄ပါးဟာ အမေတို့အဖေတို့နှလုံးသားထဲမှာချက်ချင်းကိုပုံစံတူကူးချလိုက်တယ်လို့ပဲရောက်သွားနေအဲ့ဒါကြောင့်တို့အားလုံးရဲ့အမေတို့အဖေတို့ဒီစဉ်းစားကြည့်ကိုယ်ကလလရည်ကြည့်ဒီကံစားကိုယ်ယူပါပြီရပါပြီလို့သိတဲ့အချိန်လေးတည်းကဗြဟ္မာရဲ့တလုံးသားနဲ့သာသမီပေါ်မှာမေတ္တာကရုဏာမုဒိတာတရားတွေနဲ့ကျေးဇူးများစွာမပြုတ်ခဲ့ဘူးလား ဒီကောင်ငေါ်တကားတဲ့ချမ်းချမ်းသာသာနဲ့မွေးလို့ရအောင်ဟိုးနီးမျိုးစုံနဲ့ခုကေဆိုရင်စီးမျိုးစုံနဲ့ကလေးကထွားအောင်ဟုတ်လားကလေးကလှအောင်ဖြူအောင်မင်းအောင်လေဟိုးနီးမျိုးစုံနဲ့ကြိုးစားပြီးတော့အော်တို့တွေအဲ့ဒီအချိန်လေးကကျေစွပြုတ်လာလိုက်တာဒီကနေ့အဖြစ်အမေဖေးသာရှိသေးရဲ့ဗျာအမေအဖေရဲ့မေတ္တာကရုဏာမုဒိတာသူ့မှာမွေးတာလည်းကြီးနေပြည့်တည်တော့ရနေပြီအဲ့ဒါတော့ငါသားငါသမီးကကြီးနေပ
Mashivu. Oh, to a tea say them. The tea gown he did them ya. Can I have a millionaire? A be making that. But any, to a mina cigan doania, what was he gonna eat here? Doana, a meno. But you know me, Tabala Manane, who would you a cigan doana? Laluya, me, Yome, do my jolly Lalumia, only. When I did chow night, oh, the Kubiga lady, Toto Lido, Kanzada, Rokan. Louis de Alomia, Awea, and Mia, Kambau, and the Jong, Yaleve Jong, and me, Vajan, and Baluni Lelu, Molino, Tawadi, and Piana Momana. Pama, you, a me, Batuani, Dima, Jodalo, the Kondijo, the Dwazola, Madi, who, Konya, Yido, Marina, Kima Mulu, I remember you, a me, so you know, Jokda Mogu, you are. Oh, she's a connane. Do that, I'm a good friend. Do that connane, she need me. Minuale, Gida, Baluya, my dear Babyong. Now, do that connane, you have to get it. You have to get it. You have to get it. Hello, do that in other job you do, other connane, a good yardomano, tomorrow, Calipio, no way. ถ้าบ่ว่าล่ะอะเล่แม่สิได้อกุยิจะ6เดือนจนนี่โอ้ชิดะ9เนี่ยกะตะกาเนี่ยอกุยิจังเนี่ยทําไมไม่ไปตัวเนาะไม่ได้อ่ะนี่แหละสิโอ้ตุ๊ดา6เดือนอยู่ตุกะลีโหลไปเนี่ยโซดาก็อมีนะลงน่ะอภิณะลงน่ะเนี่ยมันมวยเงินน่ะนี่ปีเนี่ยได้เมตตากรุณามุนีญาณเนี่ยมวยโหลไปมีเนี่ยญาณนี่เลยไปงาตาอีจีบงาตะมีเนี่ยจีบสุบิแล้วตุ๊บ่มาเทมอมีนะกะลีเตี่ยวโหลไปชูเซนเนี่ยอีญาณเนี่ยเมตตาเนี่ยไปมะนี่ ပြင်းနေတယ်ဒါကြောင့်အလုံးတို့ကလေအမေတို့အဖေတို့ရဲ့အဲ့ဒီလိုကို့အပေါ်မှာတန်ဖိုးထားတဲ့အပိုင်းတွေကိုပြန်တွေးလိုက်တဲ့အခါမင်းတို့နိုင်ငံရဲ့ရှင်မင်းတို့ကအာသာနဲ့ဆိုဝါသာနဲ့မင်းတို့ကလူဝါသာနဲ့ငါကဘုန်းကြီးဝါသာနဲ့ဟုတ်တယ်မလားမင်းတို့မင်းတို့ဆိုရင်ကသူသားတွေတပည့်တွေအကြီးတွေပဲနေအဲ့တော့သားသမီးနဲ့ပတ်သက်ရင်မင်းတို့ကသားနဲ့ငါဘုန်းကြီးဝါပဲသားအဲ့တော့ကိုယ်ကိုယ
ကိုယ်ကိုယ်ရဲ့သာသမီဘာမှာပဲမေတ္တာကရုဏာမုဒိတာတွေကကိုယ်အခုချိန်ကြီးရနေတယ်ဆိုမယ်လို့ကိုယ်ကိုယ့်ရဲ့သာသမီဘာမှာပဲမေတ္တာကရုဏာတွေကအမေမေတ္တာနဲ့ပုံပေးနေတဲ့အခါတခါတခါအမတ်တမဲနဲ့ကိုယ့်အမေရဲ့မေတ္တာတွေကရုဏာတွေကိုမိမိသွားရတာလေတတိလက်သွားတာလေရှင်းနိုင်တာမရှိနိုင်ဘူး။ရှင်းတယ်နော်အဲ့ဒါမိရမှာမဟုတ်ဘူးကိုယ်ကိုယ်တိုင်ကိုယ်သားလေးကိုငါသားလေးဘယ်လိုနေ
ตะเกเรงาโกตาตะมี้บ่มาจี้มาเนี่ยมิตรตาเมียวเนี่ยอมิตรเนี่ยอมิตรเนี่ยอภิเมตตาเนี่ยฉิดตั้งกิยุสัยได้ ခေါင်းလေးပုတ်တိုင်းပုတ်တိုင်းကို့အမိငင်းကြီးကခေါင်းလေးပုတ်ခဲ့တာကြောလေးပုတ်တိုင်းပုတ်တိုင်းကို့အမိငင်းကြီးကကြောလေးပုတ်ခဲ့တာဒီအချင်းချင်းကိုပြန်တွေးရပါလေခဲ့တယ်တစ်ခါတစ်ခါမှာတဲ့ကိုသားသမီးအပေါ်မှာကျင်နာယူရမှုတွေပေးနေပြီမဲ့ကိုကိုကျင်နာယူရမှုပေးခဲ့တဲ့အမိကို
ဒီကနေ့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုအနာထားပြီးတော့မိနေကြတာညာကြီးပဲဟုတ်လားဒါကြောင့်ဘောဘဂါရီရဲ့ငါငယ်ငယ်လေးတော့ကအမိငါသားတွေကိုငါချစ်တယ်လို့ငါသမီးတွေကိုငါချစ်တယ်လို့အမိကလည်းငါ့ကိုအမြဲတမ်းအဲဒီလိုပဲချစ်ခဲ့တယ်ယူရခဲ့တယ်ငါသားငါသမီးလေးတွေကောင်းလို့ရရလေးတွေစားဖို့ရတော့ငါစီမံလို့ဝယ်ယူပေးခဲ့တယ်လို့ ငါကိုလည်းအမေတို့အဖေတို့ကငါကြိုက်တဲ့ငါအတွက်စားစရာကောင်းကောင်းလေးတွေဝယ်ယူလို့ကြွေးခဲ့ဘူးတယ်။ငါကြိုက်တဲ့လူကျင်တဲ့အရာလေးတွေကိုဝယ်ပေးခဲ့တယ်လို့မိမိရဲ့သားသမီးတွေပေါ်မှာမိမိကယူရမှုလေးပေးပြီးတော့သူတို့ရဲ့အလိုလေးတွေကိုအကြိုက်ဆုံးလို့လိုက်ပေးတဲ့အချိန်နိုင်မှာတပြေးတပြေးနဲ့အသက်အရွယ်လေးကြီးရင်ပြီးတော့အိုမင်းကြီးရောလာပြီဆိုတဲ့အမေတို့ရဲ့အပေါ်မှာလည်းပြန်လေလို့တွေးပြ
ပြန်တွေးမှသာလည်းဘုဗ္ဗကာရီအယေဆုံးပြုခဲ့တဲ့အမိရဲ့ဂျေဇုတွေကိုပြန်ပြီးတော့တည်တတ်တယ်နောက်တခါပြန်ပြီးတော့ပြီးဆက်တတ်တယ်သာသမိအဆင့်ကိုရောက်ပါလိမ့်မယ်ရှေးဥစွာဂျေဇုပြုခဲ့တဲ့ဂျေဇုကိုပြန်မအောင်မိဒီသမျှကာလပတ်လုံးကတိယုဒကတဝီတိ တိတဲ့အဆင့်မရောက်သေးဘူးမသိရင်ဆက်တဲ့အဆင့်ရောက်ပါမှာမြောက်ဘူးဒါကြောင့်အားလုံးကိုပြန်ပြီးတော့ပြောခြင်းပါတယ်အမေတို့အဖေတို့ရဲ့ပုဗ္ဗကာရီတဲ့မိမိရဲ့ဘောမှာဗာမျော်လင်းချက်မှမရှိခဲ့ပဲနဲ့မမွေးခင်ကလလရည်ရည်ဒီစကားကလေးကထမ်းခဲ့တဲ့မေတ္တာကရုဏာမုဒိတာဥပေက္ခာတရားတွေမွေးပြီးတဲ့အချိန်မှာရွှေမွေးဆောင်ရောက်ခဲ့တဲ့ဘဝရီတို့တွေတို့တွေလူလန်းသားသူဆိုပေါ်တိတာတော့ဘော ခက်ခက်ခဲခဲနဲ့ငါသားလေးငါသမီးလေးငါတို့တို့လေထဲမှာရာထဲမှာယုံနေဘဝမရဘူးပညာတတ်ကြီးဖြစ်စရာမယ်ဆိုပြီးတော့ရအောင်ရှာပြီးတော့ရအောင်ပို့ခဲ့တဲ့ပညာရဲ့အစစ်အသေးသိမိခဲ့တာတွေမရှိဘူးလားအဲ့ဒါလေးပြန်ပြီးတော့တွေးတိုင်းတွေးတိုင်းကိုကအမေပြီးတဲ့ပညာရတဲ့နဲ့ဟာကိုကတော့ငါမွေးပြီးပြန်လူကခါတဲ့မျိုးရောက်ဒကာမကြီးတို့ဆိုဘိက္ခာနီရန်ကုန်ရောက်ဟုတ်တယ်မလား ဘုမဆံမင်းတို့တော်ရည်မျိုးရောက်ကိုရတဲ့ဘဝရည်တစ်စိမ့်တစ်စိမ့်မြင့်မြင့်ပြီးတော့နောက်ဆုံးပြန်မျိုးပေါ်မှာပြေဆုံးကျွယ်ဝသူတွေဖြစ်နေပြီတဲ့ကိုကပြေဆုံးကျွယ်ဝလာသည်နဲ့အမြန်ကိုဘဝမှာလဲသားတွေသမီးတွေမြည်တွေမြင့်တွေနဲ့အတိုင်းဝိုင်းတွေတွန်းလာတဲ့အချိန်ကိုသားသမီးကိုမြည်မြင့်နေတော့အားရပါရသူတို့လူသားတွေပန်ဖို့အာသူတို့နဲ့ပြောလိုက်ပါလိုက်စားလိုက်တောက်လိုက်နေနေကြပြီမဲ့လို့
ကိုကမိပြီးတော့ပျော်နေတယ်ဆိုရင်တော့ဘောဘကာရီပုဂ္ဂိုလ်ကတော့ဘယ်တော့မှမပြောင်းမှုရှိနေတယ်တဲ့ကိုကကတေညွတ်တာကတ္တဝေတီပုဂ္ဂိုလ်သာသမိမျိုးမဖြစ်သေးဘူးတတိယဘုလိုလားလို့လေအတ္တရှင်နဲ့တွေ့လိုက်တဲ့အခါကိုအတ္တတပြည့်တပြည့်နဲ့အောက်ကသာသမိတွေကြည်လာရင်သာသမိတနေကြီးတော့ကိုလည်းတနေကြီးလာပြီတပြည့်တပြည့် သာသမီးတွေအရွယ်ရောက်လာတော့ကိုယ်လည်းအရွယ်ကျလာပြီကိုယ်အရွယ်ကျတယ်လို့အမိကလည်းအရွယ်ကျသွားလိုက်တာအဖေကလည်းအရွယ်ကျသွားလိုက်တာတပြည့်တပြည့်နဲ့ဒူရင်သားနေပြီခါရီကိုင်းနေပြီရိုင်းတိုင်းရိုင်းတိုင်းခန္ဓာကိုယ်ကိုထိမ့်ပြီးတော့သွားနေရတဲ့အရွယ်တော်ရောက်နေပြီအဲ့ဒီအခြေအနေကအမိရောက်နေတာအဖေရောက်နေတာကိုကအမိပဲအဖေပဲလက်ကြည့်နေပြီးတော့ကိုသာသမီးတယောက်တည်းနှစ်ယောက်တည်းကိုပဲ ဘာဖြစ်ဘာရမယ်ဘယ်ွယ်ပြီးဘယ်တတ်မယ်ဒီနိုင်ငံနဲ့ဘယ်နိုင်ငံတော့မယ်အဘလူတွေပတ်ဖို့လဲမယ်နေပဲအချင်းကြီးကုန်ပြီးတော့အမိအတွက်အဖေအတွက်ခွဲတန်းလေးအချိန်ထဲမှာပါစောင့်နေတယ်မပါဘူးပါရင်တော့မှအလွန်နေသေးတယ်ဆိုရင်ကတဲ့ညူတာယေရှုသီတာတော်တော်ရှေ့ရှိမယ်ကတဝေတီတကယ်ပေးဆက်တဲ့သာသမီဖြစ်ပါမှာဖြစ်သေးဘူးအရေးမကြီးဘူးလား ยิ่งดีเนี่ยบ่มัวคุณน่ะก็ပြောတယ်ဘုံဘုံပြုတယ်ကုသိုလ်တယ်အမေမွေးပေးတဲ့အတွက်ကိုယ့်ရဲ့မွေးနေ့လို့မခံယူအမေငါ့ကိုမွေးတဲ့နေ့ဒီနေ့ငါ့ကိုအမေအသက်နဲ့ရင်းပြီးတော့ဘဝကြီးနဲ့ငါ့ကိုခေါ်လာတဲ့နေ့ငါ့မွေးနေ့အမေသိမယ်ဆိုတဲ့တည်သွားနေတယ်ဒီနေ့အမေမွေးတော့96နှစ်ပြည့်တဲ့နေ့မှာအခုဒီအမေမွေးနဲ့ယုံနာခန္ဓာကြီးနဲ့ငါတရားတွေကြမယ်တရားတွေဟောမယ်ကုသိုလ်တ
ده. نو بابا. إذا أمي جيزو رو دو آلوني
ပြည့်စည်တယ်လေဆွမ်းတိုင်းတလောက်ကိုယ်ကိုစောင့်ရှောက်ခဲ့တာလေပြန်တွေးပြီးတော့လေတည်ရင်လေစောင့်ရှောက်နိုင်ရမယ်မိနေတဲ့ဆိုရင်လေကိုသားသမီးတွေကိုယ်ကိုစောင့်ရှောက်တိုင်းစောင့်ရှောက်တိုင်းငါအမေငါအဘေနဲ့ငါကိုဒီလိုပါလားဆိုတဲ့အတွေးလေးနဲ့ပြန်ပြီးတော့စောင့်ရှောက်မယ်ဆိုရင်ပြည့်စည်တယ်စောင့်ရှောက်ခြင်းလေပဲအစစ်မပြေနိုင်ဘူးလားပြည့်စည်တယ်တပါတကမာကြီးကမိခင်ကြီးဒေါ်လိုက်
ဒီတော့မကောင်းတော့တကယ်လေသူ့ကိုညီမခေါ်လိုက်အာသမီးခေါ်လိုက်အမျိုးမျိုးခေါ်နေသူ့တော်သာသူ့ရဲ့အကြောင်းကံပဲကိုကတော့ကိုပြုတဲ့ကုသိုလ်တွေနဲ့အမေကိုအမှုထားပြီးတော့အာယုံပြုပြီးတော့ပြုရင်ဘာပဲပြောပြအမေကိုဓမ္မအလှူနဲ့ကျေးဇူးပေးဆက်လိုက်냐မရဘူးလားရောက်တာပဲဒီနေ့ဘုံဘုံပြောနေတာကလေပြည့်စည်တဲ့ကျေးဇူးဆက်တာနေဓမ္မနဲ့ကျေးဇူးဆက်တာနေဘုံဘုံဟောခဲ့တဲ့တရားတွေအများကြီးပဲ
lo tadi tercek kaya me acang ni terkuat. Sagane na thau biro. Abiro abiro ya sagane ko na thau ni boleh lagi cek tau na line Jesus sabu. Pemula tadi berkhidmat, kerana mahabudimu dalam nyamnyale, mila nyala, memila nyala. Dua apa abiru biru sahoni jamai dinya ini ne sausau piye dalo? Ho lumanti dasa ajueli nega, dilo dewa, dilo thayma, dilo dua ba, dilo lawa, dilo menine, dilo menine, dilo dua ba, dilo menine, dilo besane. Sahoni dua ini aku no mati piye? Tapi kan, sesuai soalnya, he, siaran ini pun ini dia jual di luar luar ni, luji tu mana tu di luar luar ni, he, he, bayar, bida mana lekan dia mana dikah he, bida he, agono bayar he, tiaran ini, kini dah le, bila dah baga, dogo bayar pilih asuma day, amyaagi asuma pilih le, segari, dua mah, si gelar masih gelar, abah day jauh si. Amiru apiru ni saya. Aku tiba dia dari negeri Amerika ni berdi tunggu berdi ni. Amiru apiru ye, ini ya adik bahu tu dah ni siye. Tu ye adik ni ya bahu tu dah ni. Tanah mana? Tanah yang kaya lor. Ame ku amiru, ku apiru, ku biar mati ya ni. Dulu biar sikit, kata kaya ni. Tadi lo doa ye, siapa siapa? Siapa? Pemuka kena kena, yang mana? Abi bomo jauh pula. Tu nanti kalau ni bomo ni jawab yang ni kan bomo no nyam aja, batu dah sih ni. Bomo no jauh ni ni jawab yang mana? Jawab yang mana? Abi yang mana itu nak kore? Yang kau tu ni yang kau nak kore? Korang tu tak bapja dalu korang mau balu deh mana? Mami ni ni bomo yang ada wah yang kau jawab yang semua jadi yang mana? Bodi ini nama. Pintu boleh kali, cek sana biskol ini, awal ini, tahun ini. Ah, apa dance itu yang ada? Dance itu yang siapa yang ada? Wei kita dance kita wei ni tujuh jam yang wei siapa yang ada? Pemuka bini, tetapi mana bini ada? Mana bini ada? Ha, abi elah dia cuchuk saya dong wei. Abi baru boleh. Ah, siapa yang huyau mewi ni sama bini? Ha, jadi zaman biskol tetapi mana? Tadi boh. Tahu tak dia tu muncul dari jodoh ni? Ada orang muncul dari dua ramu. Tapi lo, abis baru boleh dah lewat kule, dia mana? Ada orang yang dia kan? Abis apa? Tu amnu dia, amnu. Aku kasih orang yang tua macam orang yang tua macam dia yang tua macam. Ada orang yang tua ni, eh, mana serobi? Abis dia ni, mana serobi? Ini ni dia lah. Oh, amnu dia ni, udah, dah udah, bayi dia ni, eh. Ha, kami dah la, ini wah, mana lagi dah, kuasa sembilan yang ini ada, kami memang kuasa yang aku dah memang, eh, mana lagi problem, eh, ini yang kau mari ada yang ada, yang ada sah, apa yang hub ni, tu ada ini terus ada sah baby tu, apa yang ni jual lau no, ada kau yang apa yang ni lau no, uzi apa yang lau no, kau ni, terkau ni tu baby, nak kau ni tu, baby baru, oh, uzi ni, dia ni ada terus, apa yang ni uzi terbaik jual. Oh, beliau melihat bahawa modal datuk yang kami ada sahaja biran. Terus senyum dengan saya. Ya, meni jangan. Kau dulu kua biran kan? Nama. Kami terus ya. Ini tu ngajar tersenyum yang. Eh, udah nanti kita akan ngajar tersenyum. Ha? Tapi ngajar tersenyum, ngajar tersenyum. Tua jiwa nama ni jenis muka. Aku meni. Tua cini kau.
เออเนเน่กว่านี่กว่าเนเน่นี่เสร็จดอกบ่โหเสร็จดอกพี่อลุมอยู่ยังบ่ก้องเลยพี่อ่ะ ย่าดาบ่เลยดาเราหุบไปอยู่ตอนนี้กูจะอถุเตียเราเลยมะเนอยามาเลยไอ้หลุดลงจ้ะไอ้หลุดอภิเษกบาเปล่าเลยกูเซ่เนี่ยมัดท้าเนี่ยหลุดเตียเอาแท้หมดยีนี่ป้องไปแล้วตูเนี่ยเว้ยนี่ไอ้หลุดเนี่ยมะเด่เลยขะเนี่ยกูอ่ะอเซ็งบ่มีเราเลยอัญญาอีหลุดเตียกูป้องท่าหลุดเตียก็นี่ไปแล้วนี่อ่ะงะอเซ็งบ่มีโดดิแจ้ต้องไปบ่ว่าเลยหลุดมวยดิแจ้ก็หลุดได้ไปเลยหลุดเตียชื่อเตียวดิแจ้เนี่ยมวยเตียชาลุยะเลย แต่ยังเดียวเนี่ยตัวบางลงเนี่ยไอ้เดียวเสียเตียย่าหมดเลยอู้แล้วอภิเษกเนี่ยอกุจิญีมาพี่อันตัดเนี่ยสัตว์เนี่ยโดนเดียวน่ะแต่เดียวเนี่ยน่ะไอ้น่ะบ่พ่อมอรอารมณ์อ่ะอมีรอภิวันเนี่ยเต็มปีแค่เนี่ยสกะลุงบวชตะตะลุงต้องลงยาเนี่ยสกะลุงนี่ไม่ใช่อูนะสิได้จังปิสิเนี่ยเจซูสัตว์ดาริฮ้อแก่ไปพี่ธรรมะเนี่ยเจซูสัตว์ดาริฮ้อแก่ไปพี่ดีกะนี่ อภิสกาอมิสกาก็ยินแท้มานำลงตาแท้มาท้าพี่တော့ตะแกบวชก็เล็ดด้วยจิตต้องยินเนี่ยเจซูปิสักแค่ได้อาจารย์นี้เนี่ยดีกะนี้พ่อๆห้อมหลุบบาตะจาบ่บ่ปริไตยยะสอพยาฮ้อได้ฎัตตอนี้แท้มาดีกะนี้กอตละฎัตโซดาสิบาเนี่ยงายะ 50 ဟာအရိယာနေဘုက္ကလာပြည့်ရကနေညွန့်တာတာလည်းရှိတယ်အများကြီးပေါ့ဒီလိုပြောနေတာဒီကိရိကောသလဇတ်ထဲမှာအမင်းနဲ့အဖေကိုဘယ်လိုကြီးစုဆက်သွားတယ်လဲအခုနဲ့ကပြောတယ်စကလုံးလေးကိုနားထောင်ကျင့်သုံးကြီးစုဆက်သွားတာလေးကိုဘုမို့ပြောမယ်ဘာသာသာလေးပြေမှာပြမတ်မင်းကြီးအုတ်ချုပ်စဉ်ချင်းနဲ့ပြမတ်မင်းရဲ့နာမည်ကကာတိကရိမင်းလို့ခေါ်တယ် สะดอมาเจมะดะอมีย่ะเนี่ยกาติกระเมงหาเนี่ยอุจจุเตอุจจุเนี่ยก็ตูติเตเนี่ยนะซีเดเออาเนี่ยซีเดเออาเนี่ยជីเดชันดาเลยบ่เนี่ยไอ้อันนี้นอกจะซิซีเออาเนี่ยก้าวเนี่ยซีเออาเนี่ยជីเดซีเดเออาเนี่ยជីเด เออเมียนๆน้าเลียนเอาเปล่าไปเลยเนี่ยพ่อๆเนาะดีมากตะยุคနိုင်ငံလို့သာသဘောထားလိုက်တော့เมียนๆน้าเลียนเอาเปล่าနိုင်ငံကြီးမကြီးဘူးလားညာညာလူဦးရေရလည်းများတယ်နိုင်ငံငါလည်းကြီးတယ်စစ်တီအင်အားစီးပွားအင်အားလည်းကောင်းတယ်နောက်တကအဲ့ဒီတိုင်းပြည်နဲ့ဟိုဘက်ဒီဘက်ကတ်နေတဲ့နိုင်ငံတစ်ခုရှိတယ်အဲ့ဒီနိုင်ငံလေးကိုအုပ်ချုပ်တဲ့ရှင်မင်းရတော့ဒီဂီတိကောသလမင်းဘယ်လိုလဲ ဒီဂီရိကောသလမင်းဒီဂီရိကောသလမင်းရဲ့နိုင်ငံကလည်းဘာနဲ့တူလဲကျွတ်တော့ဟောရတဲ့အလွန်လွယ်တယ်ကျွတ်တော့မြန်မာနိုင်ငံလိုပဲနိုင်ငံကလည်းသေးတယ်စီးပွားကလည်းဆင်းရဲတယ်စစ်တီအင်အားလည်းမရှိဘာမှမတောင့်တင်းဘူးနဲ့နိုင်ငံကတ်နေပြီလို့နိုင်ငံကြီးတကူကအင်အားသေးကြီးပြီနိုင်ငံငယ်တကူကအလွန်အင်အားသေးတဲ့အဲ့ဒီမှာကြီးအင်အားကြီးတဲ့နိုင်ငံကအုတ်ချုပ်သူရှင်မင်းကြီးနေစိတ်ဓာတ်အောက်တန်း
ဒီကိစ္စကိုမပြောပါဘူးနောက်ပြောနေတာအဲ့မှာဒီကိတိကောဒနာမင်းနိုင်ငံဒီသူ့အတူအေးအေးချမ်းချမ်းနေပဲဒီဘက်ကိုလည်းဘာမှမရှိဘူးသူ့အတူရက်တည်နေတာပဲတော်တော်ဘုရားကလောဘအလွန်ကြီးတယ်ညမတက်ဒါတိကတိမင်းကဟာဒီနိုင်ငံကိုလည်းငါပိုင်နေတယ်ဒီနိုင်ငံလည်းငါတို့သိမ်းပါပြင်မင်းငါတို့ရဲ့နိုင်ငံဖြစ်ဖို့လိုနေဆိုပြီးလောဘတက်နေတာ สิทธิ์เอออาเนี่ยอลนอิงปอเนี่ยสิทธิ์ฉีดตัดตาเนี่ยอาการดีว่าดีกิริโกตละเมงอ่ะติเลยพี่ฮะนานี่พี่งารุเนี่ยနိုင်ငံเนี่ยอลนสีบัวเอออาก็เลยကြီးတယ်นานี่เนี่ยสิทธิ์เอออาก็เลยงารุตะနိုင်ငံลงมาရှိနေတယ်လူเอออาလောက်မကများနေอ๋อสีบัวเอออาလည်းကောင်းတယ်ဌာနเอออาလည်းကောင်းတယ်လူเอออาလည်းကောင်းတယ်စီเอออาလည်းကောင်းတယ်ဒီနိုင်ငံက
ดีเมงาโหลาไต่จังงาก็เปลี่ยนไต่นี่งาอนาคามิตีราเนี่ยอดุดุเบ้เนี่ยเบลอไต่ไต่งาโหลရှင်ไต่โดเมียเมยได้ยะไหนมาเมียได้เนี่ยขาจะโดนี่ดีกรีโกตละเมียสมจะละเมียมีเมียออกได้มั้ยมีเมียงาโหลนี่ตู้โหရှင်ไต่โดเมียโหရှင်ไต่เนี่ยตู้เนี่ยลัดดะออกมาอธีซูเนี่ยเตียนน่ะเว้ยสิเมโดไหนมาไหนอดุก็တော့ตู้ปี้จะซู ဒီကိုယ်တော်မြတ်မိဗျာကြီးခေါ်ပြီးတော့တက္ကနေနန်းတော်ကနေမြို့တော်ကနေထွက်သွားပေါ့တန်းကြီးကထွက်သွားတန်းကြီးကမတော့ကဘူးနန်းတော်ကထွက်ကားပြီးတော့တန်းကြီးရဲ့မထေရှားတဲ့ဟိုတိုးရွာဇန်နဘုံလေးတစ်ခုပေါ့အိုးလုံးနဲ့အိုးထင်းတဲ့ရဲ့နေရာလေးမှာအိုးလုံးသားပုံစံလေးနဲ့အဲ့ဒီမှာလက်မြန်းမြောင်ရုပ်ချက်ပြီးတော့သွားနေရတယ်ထွက်ပြေးသွားတယ်တော့ဘာအင်အားကြီးနဲ့ကာတိကလေးမြတ်မြတ်မင်းကြီးလ
ကိုနုံးပေါ်လေးအပိုင်စီးလိုက်တာအပိုင်စီးလိုက်တာအဲ့ဒီမှာမြန်မြန်ပြောကြဆိုဒီဂီတိကောသလမင်းတို့ရဲ့တိုင်းနိုင်ငံမှာပြောင်းသွားတယ်ကာတိကရေမင်းရဲ့လက်အောက်ကိုရောက်သွားရုပ်ပြန်ပြီးဒီကြီးနေရာကနေပြဿနာအဲ့ဒီမှာပေါ်လာဘာပေါ်လာလဲဆိုတော့ဒီဂီတိကောသလမင်းကြီးရဲ့မိဖုရားကြီးမှာကိုဝင်ကတေရောဗျာဘာကြည့်ကိုရတယ် ကိုရရတဲ့အခါကျတော့လေဒီကိတိကောသလမင်းကဟာတို့ကလေဒီမှာရုပ်ဖြတ်ပြီးတော့ပုံနေရတာကောသလမင်းရဲ့မိဖုရားကြီးကိုဝင်ရတဲ့အခါတို့ကိုဝင်ရဲ့ကအမျိုးသမီးတွေမှာချင်းချင်းတက်တယ်ဆိုတာမရှိဘူးလားရှိပါတယ်ချင်းချင်းတက်တယ်အဲ့ဒီမှာမိဖုရားကြီးကကိုဝင်ရင်မှလာတဲ့အခါကျချင်းချင်းတက်တော့ဘာကိုချင်းချင်းတက်တယ်မှတ်တယ်မနက်ခင်းနဲ့နေရောင်ကြီးလေးရဲ့အောက်မှာ အင်္ဂါ၄ပါးရှိတဲ့ချက်ဝတ်တန်ဆောင်ဝတ်ဆင်ထားတဲ့စစ်တီတွေကိုမြင်နေတယ်အောင်မလေးဗျာမနက်ခင်းနေရောင်လေးမနက်နေလေးတောက်ပဆိုရင်နင်းလာတဲ့အချိန်မှာအင်္ဂါ၄ပါးရှိတဲ့စစ်တီတွေကချက်ဝတ်တန်ဆောင်တွေဝတ်ဆင်ထားတာကိုမြင်နေတယ်ချင်းချင်းတက်တာနောက်တစ်ချက်ကဘာလဲဆိုရင်ရှင်မင်းရဲ့တန်လျက်ကိုရေးဆေးပြီးတော့အဲ့ဒီရေးဆေးရေကိုတောက်ချင်တယ်မဲချင်းချင်းတက်တာနော် ခင်ဗျားတို့ချင်းညက်တာတော့မမေးတော့ပါဘူးဟုတ်လားအဲ့ဒါလည်းအဲ့ဒီမှာချင်းညက်တာတော့မင်းကြီးကိုပြောတော့ရှင်မင်းကြီးကျွန်တော်ညီမဟောရီမတွေ့တာတဲ့ကိုရင်းသားလာတဲ့အချိန်မှပြင်ကျမချင်းညက်တယ်ဟာမိဖုရားကြီးကျောသောမောင်ဘာချင်းညက်တာလဲကြည်ဘဝအချိန်ကြီးတိုင်းကြီးရတဲ့ထွက်ပြေးနေရမယ်အဖေ့ဖေ့တာကမဟုတ်မဟန်းဆောင်နိုင်တော့ကျောသောကျောသောမောင်တို့ပြောင်းလို့ပြပါဘောတခြားတော့မဟုတ်ဘူးမောင်
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဒီကိုကိုယ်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 က
ဒီလိုတော့သူကနေပြီးတော့ရအောင်အကြောင်းကြားလိုက်တာပေါ့တကယ်ချင်းမင်းနဲ့လေမြန်မာတယောက်လိုချစ်ခင်ရတဲ့ငါရဲ့ဇနီးမယားမိဖုရားကြီးဒီကိုယ်ရမိပြီကွာရတော့လေကျန်ကျန်မှန်မှန်ချင်းချင်းတတ်တယ်အင်းကလေးပါရှိတဲ့စစ်တီကိုချက်ဝတ်တန်းစားတဲ့ဝတ်ဆင်ပြီးတော့မနက်ခင်းနေရာကြီးအောက်မှာရက်နေတာကိုသူမြင်နေတယ်နောက်ထပ်ဆိုတာကရှင်မကြီးရဲ့တန်လျက်ကိုရေးစေးပြီးအဲ့ဒီရေးစေးရေကိုတောက်ချင်
ဒီကြောင့်ကျွန်တော်တို့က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 ဒီကြောင့်
ဒီခေါ်ရောင်ဆိုးပြီးတော့ပရဝိတ်အယောင်ပေါ့လေတရားကျင့်နေတဲ့ယောဂီပုံစံမျိုးလေးနဲ့ကိုသွားနေရလူအိုးပုံစံလေးနေအဲ့တော့ရှင်မင်းကြီးကတခါမိဖုရားကြီးကိုခေါ်ပြီးတော့ပုရောဟိတ်ကြီးစီသွားပုရောဟိတ်ကြီးစီသွားတဲ့အခါကျတော့လေပုရောဟိတ်ကမိဖုရားကြီးလာတာမြင်လိုက်တာနဲ့ကောသလဝရသာဝတ္တဘောကုစီကတော ပါဠိလေးသုံးပါရွတ်လိုက်တယ်ပါဠိလိုရွတ်မြန်မာလို့ဆိုတော့ဗာလဲဆိုရင်ဟောဒီမိဖုရားကြီးရဲ့ဝမ်းပိုက်ထဲမှာကိုယ်ဆောင်တာတဲ့ကိုယ်နေလေးဒီကလေးလေးဒီကောသလမင်းဖြစ်မဲ့ပုဂ္ဂိုလ်ဘုရားရှင်ဟောဒီဝမ်းပိုက်ထဲမှာကိုယ်ဆောင်တာတဲ့ကလေးဟာတမ္မဘုဟုတဲ့ဘောအိုရှင်တို့ကုသိတော်ဝမ်း၌တည်နေသောတံငယ်ဒီကောသလရာဇဝတ္တကောသလမင်းဖြစ်နေစေတဲ့သောတကံ အဲ့ဒီကလေးကတခြင်းညာရင်ကောသလမင်းဖြစ်မှာဆိုပြီးတော့အော်လေအော်လေတခါတည်းသူတို့ရဲ့ပုံနာဝတ်ရုံလေးကိုချက်ချက်နဲ့တော့ဘုန်းကြီးတို့လက်ကတော်လေးထိုးပြီးတော့ဘိဗျာကိုလက်အုပ်ချပြီးတော့အယုဒေပြီးပြီးတော့ကျူတာတခြင်းညာရင်ဒီကိုယ်နဲ့ကလေးကဘာဖြစ်မှာကောသလမင်းဒီကလေးကောသလမင်းရဲ့အသာဒီကလေးကောသလမင်းနေရာမှာမင်းကြဖြစ်မှာဒါလည်းတည်လည်းတည်ရောလေ တကားလေရတယ်မဘူးနဲ့အရှင်မင်းကြီးစိတ်အေးထားဒီကိစ္စကျွန်တော်မျိုးဖြစ်အောင်စီစဉ်ပေးမယ်ပရောဟိတ်ကြီးပရောဟိတ်ဆိုတော့အခါတော်ပေးဆိုတော့ရှင်မင်းကြီးနေရာလေအခါတော်ပေးပြောရင်အကုန်လုံးတော်မလားအဲ့တော့ဘာလို့လဲနောက်တစ်နေ့ကာသီကလေးမင်းကိုနှံ့မိတယ်သူကတန်တော်ဟုတ်တယ်ရှင်မင်းကြီးကျွန်တော်မျိုးရဲ့အတိတ်သမိတ်ကြီးအရာအရှင်မင်းကြီးလိုရမယ့်တောင်းကိုနှစ်ခုရှိပါတယ်ရှင်မင်းကလုပ်တယ်
ميني نانوشي ملاكي نيتا شينيما نيتا شينيما نيتا لاجيني انا لماشي سيدي شاو تازاري ابي هو بيدو نانو يجيما لا بيدو اصوني يا ميني تروني صوني يا بي ميني يتاليا دوغو يسيا بامبيا نما ميني دوغو مامي نما ميني دوغو مامي لو يوراني بميني لو مامو وبغا وبغا ميني يورا انا صوتو ابيض وشيمي كاروي كاينه اقول لو شايف نوتا ليبي ميني يا لاجيني جو دازاني نوتا سيدي هنا ليبالي تميلي يعني ပြီးလည်းပြီးရွှေမင်းအတန်လေးကိုတကယ်ပြောကြီးရည်စည်ပြီးတော့အဲ့ဒီရည်စည်ရည်လေးပဲမိဖုရားကြီးကိုတကယ်ပေးလိုက်တာမိဖုရားကြီးအဝါတော့တောက်ပေးလိုက်တာနဲ့စိတ်တွေကြီးလေလန်းစမ်းပြီးတော့အထဲမှာဆောင်းထားတဲ့ရှင်မင်းဖြစ်တာမဲ့ကိုယ်နဲ့တားလေးခါနဲ့ကျန်ရမှာမှာချမ်းသာတဲ့အများဆုံး၄၀လမ်းစီမွေးပြီးပေါ့ဗျာမွေးလိုက်တော့သူမွေးဖို့တော့ဘုရားခေါ်နေတာဟုတ်လားဘာဖြစ်သွားမလဲ ဝိသဝိမထေမရှားပုံစံလေးနဲ့အိုးတိတဲ့ပုံစံလေးနဲ့နေရင်တည်းကားနဲ့စောက်ရှောက်လာနိုင်တာတားလေးအွယ်ရောက်လာတော့ရှင်မင်းကောသလမင်းကဒီကိဒီကောသလမင်းကတတိယတတိထားတယ်ဟေးရှင်မမိဖုရားကြီးငါတို့ကမှယုတ်ပြပြီးတော့တည်မဲ့ဘီကနဲ့ဟောဒီနေရာမှာရှောင်ပုံးပြီးတော့ဝင်ရပြေးဘဝနဲ့နေနေရတာငါတို့နဲ့ဟောဒီငါတို့သားလေးအတူထားရင် ငါတို့နဲ့ဟောဒီငါတို့သားလေးအတူထားရင်တချင်ငါတို့မြန်မိသွားခင်ငါတို့သားလေးပါငါတို့အတွက်နဲ့အသက်တရားလေးပဲဒီတော့မဖြစ်ဘူးသားကိုအကျိုးကြောင်းဆက်ကြောင်းနေစုံအောင်ပြောပြီးတော့သားအဖေတို့အမေတို့နဲ့အတူနေလို့မဖြစ်ဘူးသားဘာသာတည်မျိုးရဲ့အပြင်ကိုထွက်ပြီးတော့နေပါတော့ရောဇဏဘုံမထေရှားတဲ့နေရာမှာနေပြီးတော့ငါသားနေတက်အပ်တဲ့ပညာတွေကိုရအောင်ကြိုးစားပြီးတော့သင်ယူပါတရားနဲ့သားလေးကိုမြို့မှာမနေနဲ
ရှင်မယင်ကြည့်လာတာဆိုတော့လေညရဏာတိဗြဟ္မညာကြီးတော့ပါဠိမှာမဟုတ်လားဒီညတဲ့ဈေးတော့တော့ထုတ်ပြီးနိုင်မှာဘောအဲ့ဒါသားလေးရဲ့မိဘဇာနာထားအောင်ပြီးတော့သားလေးနာမည်ကဒီကာဟုမင်းသားဘယ်လိုလဲဒီကာဟုမင်းသားဒီကာလေအပြင်ကျွတ်ရောက်ကြတော့တတ်အပ်တဲ့မိကြီးမင်းသားတို့တတ်အပ်တဲ့အထာရတပညာကြီးကိုရောက်အောင်သင်ကျူစာ ဒီလိုပဲကြိုးစားပြီးတော့သင်နေတယ်သူလည်းအွယ်လေးတစ်ပြည့်တစ်ပြည့်နဲ့ရလာတဲ့အချိန်တနေ့ပြတော့ပြိဿရည်ဇန်နန်းကစပြီ
ဒီကိတိကောသလမင်းရဲ့နန်းတော်မှာအရင်ဆုံးကအခါစားဝင်နေတဲ့ဆတ်တာတွေဆတ်တာတွေတော့တိလားမှာခေါင်းတွေပါလေရိတ်တာပေါ့လေဆတ်တာတွေကအဲ့ဒီမှာဟိုသွားဒီသွားသွားရင်အဲ့ဇန်နဘုတုံးရပတ်ကိုရောက်သွားတဲ့အချိန်စောစောပြောတဲ့ဒီကိတိကောသလမင်းနဲ့မိဖုရားကြီးတို့ပုံနေတဲ့ရှောင်းနေတဲ့ဦးထိန်းတဲ့ရဲ့နေရာမှာသူကသွားတွေ့တယ် ဆတ်တာလည်းတော့ရှင်မင်းကြီးတွေရတဲ့ဟာဒါဒါဒါဒီကိတိကောသနာမင်းနဲ့မိဖုရားကြီးပဲအဲ့တော့ပရိသတ်ရဲ့ဆတ်တာတွေအသာလေးပြန်တာဒီကိတိခေတ်ကြမှာအဲ့ဒါမျိုးမဟုတ်ဘူးနော်ဟိုခေတ်တွေကဖော်လံဖားတွေအများကြီးပဲသူကဆိုအာရတဲ့ကြောင့်လို့ပုံးနေတာပဲကိုယ့်လက်ဂျေဇုရှိခဲ့တဲ့ဂျေဇုရှင်ရှင်မင်းရဲ့မပြောနဲ့သူဘာမှမပြောဘူးဆုတော်လက်တော်လေးများရမလားဆိုပြီးတော့ပြောတာမျိုးချက်ချင်းနန်း
أجمعي أدوا أنر ألموجي ما لمارين أجمعي أباين دينا لخولي نعنى دائمي أوجودين شميني نبيبياني دودي خوغا مدهجاري دويا زنبوليما أوتيني بوزاني دميو برابي بوزاني دميو يوكيا بيدو شامي جاباري مدهبو نوغاهيني ماشيباري ميني أدوا أنر ميالو جنوميو لا يو بيدو لديم بيتانا أوتيا باري ตระเหนตั้วพี่แล้วไปได้ครับเนี่ยเจ้าเสียมองนะตะกะตะกะมาเนาะบะดุมาไม่อยู่อ่ะอุโซเลยอภิยอดอดๆคัดเลยอะกูบาเส้นมาไม่ใช่ได้สัตว์ดาเลยกะสนีมองเนี่ยชิเมญีเนี่ยมีบียะก็ตั้วพี่แล้วตระเหนโบไล่แล้วโหอ่ะเฉเฉเต็มพี่บ่อ่าดีกองอัตเสนีเนี่ยตะเฉิงเสร็จที่โบบาสู้ซ้อมมีง้าก็เปลี่ยนตนน่ะเลยเฮ้มูจิมายานี่ ไอ้ดีกรีกอดละเมเนี่ยมีพยาก็ต้อยออกพั้นงาชิเมธรรมโบปะเสียไม่รู้จูเนี่ยติเสียไม่มีเนี่ยเอาตบไปยิ้วโหตะล้านဝင်ตะล้านถั่วอารมณ์เนี่ยออกปะพี่แล้วย้ายซ้อมมาหอดิมาวยันเมดีกรีกอดละเมเนี่ยมีพยาอีขึ้นไปเลยဆိုပြီးတော့ย้ายပြီးတော့ตะล้านโหตะล้านဝင်ตะล้านถั่วปะปะพี่ญาณีโบชုပ်ပြီဆိုရင်တော့တောင်တကားဘုတ်ကထွက်ပြီ သူတို့ကိုအတိတ်တက်ပြီးအလောင်းကိုလေးပိုင်းပိုင်းသက်စီနေပြီးတာတော့မှအလောင်းကိုဘယ်နှပိုင်းလဲအလောင်းကိုလေးပိုင်းပိုင်းပြီးအလောင်းပုံစံတော့မထားဘူးလေးပိုင်းပိုင်းနေခိုင်းတယ်အဲ့တော့ဗျာရသောသားဆိုတဲ့ဘုရားရောက်တော့ချက်ချင်းမူကြီးမယားရီရရှင်မင်းကြီးကိုသွားဖတ်မိဖုရားကြီးဖတ်နေအောင်လို့ကျိုးနေတုတ်လာပြီးတော့ဒီဘက်ကကာတိကရဲမင်းပေးတဲ့အမိန့်တည်းနဲ့ ဒါကလေတလုံးဝင်တလုံးထွက်ဟောဒီမှာဝယံမီရှင်မင်းနဲ့မိဖုရားမိပြီအမှန်တော့သူကိုယ်တိုင်ကသူများနိုင်ငံနာပြီးတော့ဘိုးကြထားတာပြောလဲပြောရိုက်လဲရိုက်ပေါ့ပြောလဲပြောရိုက်လဲရိုက်တလုံးဝင်တလုံးထွက်နေဝိုင်းကြည့်ကြလူတွေစီကားနေအဲ့ဒီနေ့မှာပဲတိုက်တိုက်ဆိုင်ဆိုင်ဒီကောင်မင်းသားလေးရနေအမေတို့အမေတို့နဲ့ငါမတွေ့ရတာလဲကြာပြီ အမေတို့အမေတို့ကလည်းတပြေးတပြေးနဲ့အသက်ရွယ်တွေကရလာပြီငါအဖေတို့အမေတို့စီကိုသွားအောင်ပါပဲလူမသိသူမသိအောင်ပါဗျာဗာရဏသီမြို့ထဲဝင်သူကြတော့နောက်ပိုင်းကျမှမွေးတာဆိုသူ့ကိုမသိကြဘူးလေတာမန်ကလေးလိုပဲသိကြတယ်ဗာရဏသီမြို့ထဲဝင်ပြီအမေတို့အဖေတို့ရှိတယ်နေရာသွားမယ်ဆိုပြီးတော့သွားလိုက်တယ်အဲ့ဒီမှာပြဿနာဘာဖြစ်လဲဆိုတော့ ဒီကိရိကောသလမင်းနဲ့မိဖုရားသူ့အဖေနဲ့သူ့အမေကိုတလန်းဝင်တလန်းထွက်ကြိုးတုပ်ပြီးတော့ကြိုးပြုတ်ပြီးရိုက်နေတော့လူတွေစီလိုက်တာဗမာလေးလိုကြည့်လိုက်ကြည့်လိုက်တော့ဟောပြပါပြိတ္တိုင်အဖေနဲ့အမေဖြစ်မနေဘူးလားအဖေနဲ့အမေအရိုက်ခံရတာလည်းမြင်ရောဒီပါဒီကောင်မင်းသားအဖေလို့လည်းအော်ခေါ်လို့မရအမေလို့လည်းအော်ခေါ်လို့မရခေါ်လို့ရ ဟောခေါ်လိုက်တယ်သူလည်းဟာတန်သံသူတို့သားဒီကောက်မှာတက်ဆိုတက်ပါလေပြိတိုင်ခန်းစားချက်တွေကိုကိုရင်းစားကြည့်အမေနဲ့အဖေကလည်းဟိုမှာမသိုံတမဲ့အရိုက်ခံလို့နေရပြီအမေနဲ့အဖေရဲ့အဖြစ်ကိုမြင်နေနေရတယ်ကြားနေကြားနေရတယ်အကုန်လုံးကိုသိနေပါလေခင်နဲ့အမေအဖေတို့လည်းပဲသားအဖြစ်ကခေါ်လို့မရပြန်ပြီးတော့မလို့လေအမေနဲ့အဖေကိုစိတ်သက်လေးမြန်အားရှိမလားဆို အမေတို့အဖေတို့မြင်တော့တဲ့နေရာဒီလူတွေကိုတိုးပြီးတော့ရှင်းသားလေးရနေရောက်အောင်သွားတော့ဒီကောင်မင်းသားလေးရှေ့ဆုံးကလာပြီးကြည့်တာနဲ့မြင်ရောအဖေဒီကတိကောသလမင်းမြင်သွားပြီ
يا مالي لو بيتاي كيزا أميرو أبيه بوالي بلو جنازة غوني هوري ماتي لو أيانا كان يراتي كوتالي ومينا روما تايي غاداي أميرو أبيرو زي ملاني غادالي ميميا بيرو لولي مبيوي تا سولي أدانو متوي مولي ترو دامادي تا أوما أوما ترو بيتاي أبيني أبيني أيانا كان يراتي جاري غامي ตาเพียงเนี่ยดีกาอุเมนตาลีเนี่ยเย็นเนี่ยเย็นเนี่ยเช่นเนี่ยส่งมาอย่างฮะหน้าตาลีก็รู้อยากจะตีตัวพี่อภิเนี่ยอภิก็เลยตาลีก็ตีเลยตาลีก็เลยอภิเนี่ยอภิก็ตูตีเนี่ยตูยอมเนี่ยอาจารย์เนี่ยตีหามยาอะไรเนี่ยขาดเนาะอภิก็ยังเนี่ยอาจารย์มันไม่รีบอย่างเกี่ยวเอาอย่างอุลิพยาพยาตัวคุ้มมาไม่ได้พระโอเลมันอภิก็สร้างนี้ตัวเนี่ยโอเล มาขอดอดาดีกาอุดีกาปัตตามารตังดาดาดีกาอุเชตาดีกาอุดอนเดนดีดีกาอุอาศิโกมาปัตตามัชุบาลีเนราดาอโดโกเลมาปัตตามัชุบาลีเนพระมหาสกาลีเนี่ยเกี่ยวอะไรเนี่ยดาดาเชตาดีกาอุดอนเดนเชตาดีดีกาอาศิโกมาปัตตามัชุบาลีเน ราตาอดูโกเลมาปัตตามัชุบาลีเนยามาลุกยอมจำเนาะเชตาเนเนเชตาเนหอรีโลกายเนมาตะเกโกบียังกิงกิเนชัญญะตาตาลุดิยอกทีเจเนสวยเนาะอาศีโกเลมัชุบาลีอดูโกเลมัชุบาลีโยดิปะเรเนเชตาเนตะโกเลมา นับได้สักการีเนาะเสียงโอเล่มาชูบานเนี่ยอดูโอเล่มาชูบานเนี่ยนับได้กว่านาดาดีกาวเชิดาดีกาวเวลาเย็นดูดีเวลาเย็นดูมุดเพี้ยนนาฮิตามันดีมันยิ่งใหญ่เลยกูนับได้กันนับได้สักการีเชิดาเนี่ยหอยลูกไก่มาเดียวเนี่ยเดียวยามูตะเกียบสวย ยังโอยันเนตุยันโอเบโดมายันโซรามันยิ่งมาบูนับมาเนี่ยสกันเนี่ยยังโอยันเนตุยันโอมาเรนเนี่ยยังมันยิ่งมูเนี่ยนับได้กูฮะดาดาดีกาโอเชตาดีกาโอวีรายันโดดีอวีรินาฮียันโดมาบูเจมีตาลายันตามันดีเนียจับดีกูอีนับมาตรงสกันเนาะเชตาเนี่ย เดียวเลยเดียวยามูจันเลยอาการมาเดียวกันเดียวก็ยันดูมามูจันยันตาเลยยันรีก็ยี่อีดูเอาเมียมาเลยเป้าหมายในสกาลีตุกุเมชินเป็นคนเนี่ยอยากเดียวเปล่าไหมเนาะยามาเปล่าเลยเชิดตาเลยหอยโลกายมาจีวะเชิดตาเลยลูดาเดียวขี้เจเนสุยเดจิตาดีอาศีโกเลมัชุบาเนอดูโกเลมัชุบาเน โยบาลีเนี่ยชามาตมยาดียันดุยันยิ่งยาวเปโดกามายามันยิ่งมายามาตมยาดียันดุยันยิ่งมาเรนเนี่ยเปโดมายามันยิ่งรู้เนี่ยยามาตมยาดียามาดุยามาตาลียิ่งอีเนี่ยยันยิ่งเนี่ยผมว่าผมยอมบาลีเอาเลยสักการะพระเจ้า เอรินตัวงงงงนี่ตัวเชิดตาดีกาวเชิดตาดีกาวเนี่ยตัวตาหน้าแม่ดีกว่าเปียวเปียวปีเดียวอ๋อมาพิมพ์เลยดูเรียมย้ายได้ไหมตัวตาดีกาวตัวรู้อะไรเนี่ยนี่แค่นี้ดูเรียมดีเดี๋ยวดีกาวสวยตัวตาดีไม่ใช่มาตัวอภิมาอายนั่นกันเดี๋ยวเราหน้าเจนี่เรียกเจนออกมาเนาะพยายามด่ามาบ่าวอเมริกาด่ามาบ่าวเชิดตาดีกาวสวยดีสกาลีตัวตีกาวดีกาวสวยตาลีขอกเปียวนี่เนาะนี่ประเดี๋ยวเส้นอะไรบ่ อภิการเลยยันได้เด็กจารีกันนี่น่าจะขังกันนี่วิโรอลุกนี่เลยตาการเลยอภิโกจีอภิโกจีวิโรเป็นหนุ่มมาขังซานเนี่ยกาปริตัยอังลีโกจีวิโรป้ายมัวมาจารีเนี่ยยี่นี่หนุ่มมาลูดีมาจารุเชจิมีบยามวิโรตุวิโรมวยอะไรบ้างเนี่ยจีนี่อาชาเลยพิวานมาเนี่ยตายอภิโกปริตัยเส้นอะไรจ๊ะวันนี้จะมาเก้าหน้า เออที่อาจารย์เนี่ยอภิรุณาโกขันธ์ใจเนี่ยมุขเชนี่ผมว่ามุจิมายาอันนั้นเป็นวันที่เนี่ยฮะที่ไม่มีอะไรเชิดตาดีกาวเชิดตาดีกาวเนี่ยอ่อนนี่เนี่ย
ဟာဒီတဲ့မှာသူသားမာလာမသိဘူးသူသားမာလာမသိဘူးအာမင်းကြီးတော့လည်းဘယ်လိုလုပ်ပါမလဲဗျာသူတို့မာသားမှမရှိတာဒီမှာကြောက်တော့ခေါင်းကနန်းနဲ့ချက်အောင်းနေတာဒီမှာပေါ့ဒီလိုပြောနေရတယ်အောင်ပင်ရှင်မင်းဆိုရရဇမန်ကတော့မရနေဘူးမကြနေဘူးနော်အေးငါပြောနေတာငါသားဟိုတကယ်ပြောနေတာအမားတို့သူတို့ပြောကြဘူးသူသားလေးမကြမှာဆိုတော့ထပ်တယ်ပြောနေတာ ญาณရှိတယ်ငါသားတို့ญาณရှိတယ်ပုဂ္ဂိုလ်တွေကကြာရင်ဒီလိမ့်မယ်ญาณမရှိတဲ့ပုဂ္ဂိုလ်တွေကတော့ငါပြောတဲ့စကားကိုနားလည်မှာမဟုတ်ပါဘူးနောက်ထပ်ထပ်ပြောတယ်ခြေသားဒီကောင်တဲ့ဟောလီဘွားကြီးမှာမိမိကိုယ်ကိုကြီးပွားလုပ်နေဆိုရင်အရှိကိုလည်းမရှိပါနဲ့အတူကိုလည်းမရှိပါနဲ့ယံကိုယံနဲ့တုံ့ပြန်နေသမျှယံမကြီးပါဘူးယံကိုယံနဲ့မတုံ့ပြန်ပါသမျှယံကြီးပါလေဒါလေးပဲထောက်ထပ်ပြော ရံမြမီအာနာကောက်ထပ်ပြောအဲ့တော့ပြိဿရေအဖေကလည်းသားကိုဒီစကားလေးမှရင်တော့ရိုက်တဲ့ကြားရရပြောသားကလည်းပဲကြားပါလေဖေတို့မတော့မပြောပါနဲ့လို့လည်းပြောလို့မရတော့ပြိဿရေအဖေတို့အမေတို့ကလည်းပဲဝမ်းတယ်မျက်ရည်လေးနဲ့အရိုက်ခံရတဲ့သားလေးမျက်နှာကိုတစ်ချက်တစ်ချက်လူမတိအောင်ကြည့်ပြီးတော့ပေါ်ပြောနေရတယ်သားပြင်းတဲ့ဒီကောင်လေးကလည်းအဖေရဲ့နာကျင်နေတဲ့ဒဏ်ရာကြာကနေအော်ပြောတဲ့စကားလေးကိုကြားပြီးတ
ဒီနေ့ပြောလို့မရတဲ့ဘဝကြီးထဲမှာအဖေတို့အမေတို့ရဲ့နှလုံးအင်္ဂါမခန်းစားနိုင်တော့သတ်အတွက်ကြားနေတဲ့မျက်ရည်တွေတာရဲ့နှလုံးသားကမခန်းစားနိုင်တော့အဖေတို့အမေတို့ကိုကြည့်ပြီးတော့ကြားတဲ့မျက်ရည်တွေဘိသာရဲ့အဖေနဲ့အမေရဲ့မျက်ရည်ကလူတိတို့ရပေမဲ့လူတိမခံရတဲ့ဒီကောင်လေးကမျက်ရည်တွေကိုအန်ချီပြီးတော့ပြန်ပြန်တုံးရင်းနဲ့ဒီ အဖေတို့ဒီလာနဲ့ခေါ်သွားရင်ဒီလာလိုက်နောက်လာခေါ်သွားနောက်လာလိုက်နောက်ဆုံးတလန်းဝင်တလန်းထွက်နေနိုင်ရင်နိုင်နဲ့ညနေဘိုးချုပ်ပြီးဆိုတော့မင်းကြီးရဲ့အမိန့်အတိုင်းတောင်ပန်မုတ်ကနေရှင်မင်းကြီးနဲ့မိဖုရားကြီးကိုထုတ်အဲဒီမှာအာနာဘဂဝန္တရိယသတ်ရှင်မင်းကြီးအမိန့်နဲ့အလောင်းကိုပြိဿရီပနပိုင်ပိုင်ရလေးပိုင်ပိုင်ပြီးတော့ဒီတိုင်းပဲဆုံးပြထားတယ်သို့တော့အဆောက်တော့ထားခဲ့တယ် ဘိနောဆောင်ညာအဲ့ဒီမှာရှင်မင်းကြီးနဲ့မိဖုရားရဲ့အလောင်းဒီပိုင်းပဲမိနောဆောင်ညာတော့ဆိုဂျူဒီချင်းတော်ပြီးပေါ့ဗျာဂျူဒီချင်းတဲ့အချိန်ရောက်တော့ညပေါက်သွားအဲ့တော့ဒီကောင်မင်းသားလေးကအဖေနဲ့အမေတတ်တာလေးမြင်ရတဲ့အလောင်းပိုင်းတာလေးမြင်ရတယ်ဘာလုပ်လိုက်လဲဆိုချက်ချင်းဇန်နဘုတ်ဘုတ်ကိုပြန်သွားဘာလုပ်လဲဆိုအချိန်ကြီးကြည့်ပြီးတော့အရက်ရှာလာဗာလဲဘာရှာလာလဲအရက်ဘူး
ဒီဘက်မိတ်တော်လေအလောင်းဆောင်နေတဲ့လူတွေကိုချက်ချင်းအရမှုအောင်တတ်ချက်ချင်းပြီးဆိုရင်အားတကယ်တော့အရမှာလည်းတောင်းမလားဒီလိုကောင်းကြီးလည်းတောင်းလားအားတောင်းမယ်ဘာချမယ်ဆိုအရမှုအောင်ကောင်းနေတယ်တိုက်တဲ့တိုက်ပြီးတော့ဘောကောင်းလေးမိုးလေးမိုးအိတ်လေးပျော်သွားရောဒါကြတဲ့နီးရနီးရနဲ့ထင်းနေရအောင်ရှာခေမုံလေးအမြန်ပုံပြိတ္တာကြီးကြည့်လိုက်ဘောအဖေးအလောင်းနဲ့အမေအလောင်းလေးကိုလေးကိုလေးပဲဖြတ်တ
لك أنا أقول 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 ပရိသတ်ရင်ထဲမှာဆုံးနေကြည်ကွင်းနေပြီမဲ့လို့ဘုရားကအဖေအမေငါဘယ်လိုမှမခံစားနိုင်ဘူးအဖေတို့အမေတို့ရဲ့ဝကြွေးကနေကြည်လိုက်တာဒါတော့မိမဲ့ကြီးသွားပြီးတော့အလောင်းကိုအမြဲစီတင်ပြီးလဲပြီးတော့ပါလာတဲ့လောင်စာနဲ့ပရိသတ်ထင်းပုံကိုမိရှုပြီးတော့အဖေနဲ့အမေရဲ့အလောင်းကိုအဲ့ဒီမှာကိုယ်တိုင်လေးဘိုင်းကိုအလောင်းပေါ်စံပြန်ဆက်ပြီးတော့မိတင်းကြွားရှာနေ ပွားကြီးမကြောက်ကြောက်စရာမကောင်းလားတတိယတတိယနဲ့လောင်ကျွမ်းတာနဲ့ပြီးတော့ဒီကအဖေနဲ့အမေရဲ့အလောင်းကိုစတင်လို့လောင်ကျွမ်းတဲ့အချိန်နဲ့ရောက်ရောမိဘကြီးကိုအလောင်းရှို့တဲ့မိဘကြီးကိုလက်ရရင်ပန်းပြီးတော့အဖေနဲ့အမေကိုကြောက်အာရပါရကြောက်ပြီးတော့မှအဖေနဲ့အမေတို့ခံစားရတဲ့ခံစားချက်တွေပါပြင်ပေါ်မှာမျက်ရည်တွေတသွေးသွေးစီးကြရင်နဲ့ وأنا أقول لك أنا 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 أقول ل
ตัวเราตัวนั้นในตัวนี้ก็ยังน้อยเอริมาไม่ได้ตัวมาทว่าเกลี่ยเฉยมากาดีกันเลยไม่เงียบเลยตู้เย็นล้างตาสองหมูทว่าจีเลยเฉยยาบ่าวีวัวดวงอะไรเนี่ยแต่ที่ตัวเนี่ยยาอุบายยาวนะล้างทว่าจีเลยเฉยเอริมากาดีกันเลยไม่เงียบยาล้วนเลยมาเด็กเลยไม่ต้องห้าหูมันมีโจรในด้านที่ชอบบ่าวบุ ดีกีดีก้อนละไม่เนี่ยมีปัญญาจีรุ่ยเยอะแล้วมึงดูเดียวกันที่ชาวเทพมองเนี่ยมีมิชชั่นนี่นะเบ้ถ้าเจอดีปกงาดีกีดีก้อนละไม่เนี่ยบรรลุญาสุญโยตโตสัตเลห่างาด้วยแต่ชีอันเดรชีเดียดีก็มิวสิกจันทีเร่สมิดถึงนั้นยาลังคันนี่เร่เช่งาก้อนเนี่ยเป็นมีจีเมงาเป็นตัวกับงาลาบิดอตานาอุบัติญาบาลาฮัดีพยาตานาโรตีเต็มบุ น้องที่อันเดรชีเดียดีกีดีก้อนละไม่เนี่ยตาละไม่ดีบุ๋มบางแม่ตัวเนี่ยไม่ดีหูเนี่ยเทเดียบยานเนี่ยตัวอะไรเป็นมันน่าดอเลก้ามีอะไรบ้างกูรีมีแม่ชิมยูดีมาบ่เอริมาปรีดายดีกาวเมนารีอะตัวอภินัยมีบุ๋มมีเดนโยเลบีโยตัวเล็กตัวเอริมาตัวนี้ยังมาปรีดายสาเรมาบ้าอภินุอภินุเย่ยันเด็กขยันอะไรอัตตาขยันอะไร อาลาวเนี่ยไปนั่งเชียร์เนี่ยอาจจะกันยาระอาลาวเนี่ยสีกาวมีดอกมีโชราเนี่ยมาเปรย์ได้เชียร์เนี่ยมาจะเซมีจะเซมบังคันซานในน้องโลงูจีเนี่ยเอาทายาเรอาจจะดีกว่าแต่คนยังแต่คนยังยอมมีดอกอภิเอมีเอซาเป็นลูกมาบังคันซานในเงี้ยบ่าวเชียร์เนี่ยงูจีเนี่ยสนารีอภิรู้อภิรู้อัดด้วยเลยบ่าวเป็นชีเจ็ดตัดดีเรียบยาในเงี้ยบ่าวพี่โอเล่ยงูเล่งูไม่ได้ตัวเนี่ยยอมมาใช้จีดังเงี้ยเนี่ยอัตตานี่เชียร์เนี่ย อายาไปยังมวยชาเร่อายาไปยังงูชาจีดังเงี้ยงูบีเดชินยาโรงาบีเนงาบีเนบัวมาบิดอบีน้องนายมาอภินัยอภินัยอดุลนิเวศดูแลเลยน้องจะไปยานายดอตโลอภินัยอภิเยอัจฉริยะงาตัวเสียสุรานารมณ์มาชีรบุเอ็ดอกมาเล่าละที่เขาเมียนะน้องจะหนีไปปารามีดีอยู่เล็บยาวเว้ย เว้ยพี่เราเอ้ยมาเชื่อไหมเนี่ยน้าโดนเนี่ยอารมณ์นิกเกตเนี่ยเชื่อไหมเส้นนี้โอ้ที่เนี่ยเส้นนี้ทั้งหมดตัวนี้เส้นนี้ฉันเอาไม่เอาลูกไปอ่ะสิเส้นชีวิตจุ่ยยาจุ่ยยาบ้าไม่ลูกยาลูกยาฉันเอาไม่เอาลูกดีพี่บ้าบ้าฉันเอาไม่เอาลูกไม่ใช่ลูกตัวตามมาอย่าตาลีลูกแบบนี้เออเส้นนี้เนี่ยเลยเว้ยลูกเนี่ยตัวอาอย่าเรียนไม่น่าสิมาลูกลูกว่าลูกข้างในตัว ดีกีดีกาวเมียนนายแต่อาจจะปีนี้ยังได้มาบ้าบ้าเลยสิสองกองกองตีเด็ดอะไรนะสองตีเด็ดเองมันอะไรกันอารมณ์มันอะไรกันเอ้ยอาจารย์ลีวิลลี่วิลลี่เลี้ยงดูอาบ้านเลยสองนั่นเลยยิ่งยิ่งดีวิ่งตัดเชนี่สู้วิ่งมันอะไรกันเลี้ยงอารมณ์เลยน้ำเยาว์เวียพี่เอาตัวเลี้ยงอะไรอย่างนั้นเลยขมามันสองนี่ดีนี่เราแต่นี่เดียวเรา กาดีกันเลยยามันเป็นไงฮะที่สองนั่นเนี่ยสูนีน่ะก้องเลยนะว่าเบียสูนีจ้าเนี่ยมุจิไม่ยันเนี่ยชาเนี่ยสูจิมุชาจ้าจ้าตัวเราชาเองใจอัตตาใจอย่างไรล่ะเส้นนี้ธรรมะจะเป็นขันนี้เนี่ยดีกาวเมียนนายอัตตาติดตัวเนี่ยเอ็มเอ็นนั่นนะไม่ก็เชื่อไม่เนี่ยไม่เนี่ยไม่นั่นเราเรียนเวรนักว่านั่นเราไม่เชื่อตัวเองบ่ เชื่อไม่เงียบไม่เนี่ยไม่เบี่ยงแกที่จะมาว่าไม่ที่จะสุราลีกันนะดาวเย็นลูกสุราที่เขาไม่น่าเอ็มมาชัดเจนนั่นนะที่วิโดสุบยาเลยนะที่กันนี่แค่สถานเดียวเองการที่กันนี่จุยกันมาเปล่าจุยดาวีไม่เมื่อเส้นนี้มาอารมณ์เราเนี่ยเนาะเนี่ยเมื่อง่าเชื่อไม่นั่นเราเนี่ยมาง่าเชื่อไม่ด้วยชอบีเนี่ยมาเมื่อง่าทันเลย เรื่อยๆอดุเนี่ยกูยังไม่ต้องเชื่อไหมนี่ไม่เอ้ยเกี่ยวกับเอ้ยพ่อยังอดุเอ้ยแต่การเรื่องอีเจนี่เนี่ยที่พี่อ่ะไอ้เราอีเจนี่เนี่ยดีใช่ไหมเอ้ยถ้าจริงๆดูแล้วนั่นสันนิษฐานว่าตัวเชนี่เนี่ยสูตรที่พี่เด็กเชื่อไหมถ้าทั้งหมดจะโดนตัวนี้เอาไว้ดีเด่นว่ายังดีกันว่าเนี่ยดีกับเอ้ยแม่น่าเลยมาเล่าดังปั้นเลยมาเลยสวยนี่เชื่อไหมเอ้ยเด็กจริงตัวไปดีนับจะมาอีกเชื่อไหมมาถ้าเกิดจุดทับ สุดท้ายจีจอนุเย่หัวใจอาจจะจีเอาตะขาในจีเกี่ยวนู่นเลยดอกอาเชื่อไหมนี่อันนี้นี่สิโรบะพิจารณ์อันนี้นี่สิโรบะพิจารณ์ตัวเลยสวยเนี่ยอาจารย์ได้ยินอะไรแต่บิดาสุนทร
ทีนี้เนี่ยใช่มั้ยก็เบ้ตั้วตั้วอนามาท่าได้ดีกระเดขึ้นเนี่ยเปียเปียสู่ขึ้นตัวนี่เอาไปตัวนี่ตัวเนี่ยโจษาหมดไอ้นี่เรายอมตัวทีนี้เนี่ยตะติจาတော့กาติกระเดเมญีตองกะซาถอดมาลงมั้ยมาลงมั้ยตองกะซาถอดมั้ยสอมาลงมั้ยเมไลทีกระเดขึ้นเนี่ยเปียตองเป็ดพอมาบ่ยะ แล้วดอกกระดาษทําเมย์ဆိုတော့စစ်တီဘူပါရီနဲ့တခါတည်းချမ်းရံပြီးဒอกกระดาษတော့ရှင်မယင်စည်းတဲ့ညင်းထားကိုဘယ်သူမောင်းရလဲဆိုရင်ဒီကောင်မင်းသားကမောင်းရအဲ့တော့ဒီကောင်မင်းသားတော့လည်းမှာရှင်မယင်ကြီးတခါတည်းတော်နိုင်ပြန်မလာတဲ့အခါကျတော့ခဲခဲမင်းကြီးဆက်မောင်းမယ်ဆိုမောင်းတဲ့ကဒီကောင်မင်းသားသဘောပေါက်တယ်ကျန်တဲ့စစ်တီရှာလို့မရနိုင်တဲ့လိုက်လို့မလွေတဲ့လမ်းကြောင်းနဲ့တခါတည်းညင်းထားကိုဒု
Bikau. Membiarkan kanali yang mah kanali cunya naja yang ngah ini, ayah barang si meni, ini kau ngoni mah. Naga berdua berbaru meni ni tu leh ni awal, biarlah ojek jalan aja. Ayah ini leh mah baru leh tu, dia kau mena lah. Si meni jadi orang ni bau mama we iba, dini ama izah dah bersih leh ni. Si meni kalau pemandi leh, kan dia kau mena ya bau mama. Ini dah ni ni caj aku, ini dah. Ini saja ini rezeki di kaum mana perintah ini. Jadi mana kerana tamu ini jaga dulu, soal ini tanjaga nene lima mobil. Perintah ini saja ini tu ye bawa mah ini ne kadi kerep jemada minyak uji biru di kaum mana ya sini macam ni bi. Baki mana perintah, medari ke medtena, dodari ke medtena. Sama balik jam. Kuli naik balik pin, tuan naik pin lah. Oh, si meh ni nak kira, tetapi kalau berbual lah, ni bawa mo ini ni nak lihat lagi ya, ada, kira. Ngaru ye tanya ni, ngau tinggal mana? Ngaru ye sedih bawa mian-mian sahut tak kira, me. Ngaru ye tanya si si oza aku abai tinggal me. Ngaru abi ne abi hule, si ne tapi ayuh maga ayah Allah murah malih bain bain kira me. Mereka yang bi, mereka ngada boh lalu lewe mereka yang bi, ngaya ane ni lala, jadi mana kansar kira kansar jadi, ngaku mereka tapi dasar cido yang bi, berdaya, cacing, dah goli, top, dah goli berdaya, dah topi lewe terjadi lila yang ni, ane lo berdaya, dua dah aduh ini dah gopi bi, tu, dah apa ni matwa ke? Dahbiali acian lima me, di kaum mana, berdaya, narema, ada cahaya. Dada di kaum cinta, di kaum donde cinta, di kaum asyikoh mabada maju balik, rada adogole mabada maju balik. Abi sekarang dijawab, cinta le, mimi gogo jiwa loga asyikole maju balik, adogole maju balik, tekan. Hari loga ini madia ne dia yang si yang mo yang ne dunia no yang sura mani mabu yang mo yang ne madunia mazali yang sura ni mali cinta. Abi pione di segala itu mau cabi. Tiga u mena beri dari cekin ngaja tuan. Dari ko dari dari ne yang te. Oh, ngabi ne ngabi ne bawa maduro ne kenali ni we ya we ya nyatone. अभी है बाबा गाड़ी भाजीजू मस्त कोई मियाँ लाई बाबू अभी है बाबा ले साधिया निजिया उजिया बाने बाले गाजीजू सब कोई मियाँ लाई बाला अभी है तू को नचे ना ओं दी ना ओं यही दे जारे गाने ना वो नसों पीके दे अमूई सुलो डिज़ाइनली तो मुनी बेचने अभी भी होगे रे डिज़ाइनली तो म Pawai mampir dah, na abe ko cisu kaya yang mabo, cisa mereka ni. Doa aku bedu ye segala cipi dah. Abe ye segala cipi dah, ni lo. Abe segala ni jaya orang dia saja lo. Loga ini alam ada sila nyarung alam abe cisu abe cisu ko ngambil bisa lo biang ibu, bisa tengge bu. Ia jenih hari semingguan lewet dan oya menyanyi dom lebe
အဖေအမောမငါတကယ်ကျေးဇူးတည်တဲ့သားကောင်းယန္တနာကျေးဇူးကိုတကယ်ဆက်တတ်တဲ့သားကောင်းယန္တနာဖြစ်ဖို့ဆိုရင်တော့အဖေမိနဲ့ရံကိုရံနဲ့မတုတ်ပြန်နဲ့ယံမငင်းမှုယံကိုယံနဲ့မတုတ်မြန်မာယံငင်းမယ်ဆိုတဲ့ဒီစကားလေးကိုငါလက်တွေ့နားထောင်ကျင်သုံးမှဖြစ်မယ်ဒါလေးကိုပြန်ထည့်လိုက်ပြီသို့တော်ပြည်သားရေပုထုဇဉ်ရဲ့စိတ်ဆိုတာကခဏချင်းခဏချင်းကြောင်းနေမနေဘူး စေကလေးအဖေအသားလေးကြားလိုက်တော့ဒါလေးပြန်ဒါအီလီလေးပြန်ထည့်ပြီးမယ်လို့ဒီနေနေချာချာအီလီလေးရှင်မင်းကိုကြည့်ဒေါသလေးကတလေးလေးပြန်ထွက်လာကွာအကိုစီမအဝါဒီမအာစီနီမအာဒီမီဟောရီမာဒီရှင်မင်းငါတို့ရဲ့တိုင်းပြည်ကိုဖြတ်စည်းခဲ့တဲ့သိမ့်ပိုက်ခဲ့တဲ့ငါတို့ရဲ့စစ်တီဘဝတွေကိုတပ်ဖြတ်ခဲ့တဲ့ငါတို့ရဲ့ပိုင်ဆိုင်မှုတွေကိုလည်းသိမ့်ပိုက်ခဲ့တယ် ငါအဖေနဲ့ငါအမေကိုလည်းတတ်ရုံသားမကအလောင်းပေါ်တော့မှလေးပိုင်းပိုင်ခဲ့တယ်။အကွာငါဘလို့မှမရပြန်ဘူး။ဒေါသထွက်လာပရိသတ်ရဲ့ဓာအင်းတွေကဓာကိုဆွဲထုတ်ထုံရင်ထုံရင်နေပဲလေနှလုံးသားကအဖေအပေါ်မှာတံမိုးထားတဲ့ကျေးဇူးတည်တဲ့စိတ်ဓာတ်ချက်ချင်းကိုပရိသတ်ရဲ့တတ်နိုင်တယ်လို့ဖြစ်ပြီးတော့စောစောအလိုပဲ။ခြေသာအတူကိုမရှိပါနဲ့အရှင်ကိုလည်းမရှိပါနဲ့။ ရန်ကိုရန်နဲ့တုံ့ပြန်ရင်ယံမကြီးမှာဝယ်ရန်ကိုရန်နဲ့မတုံ့ပြန်ပါသာလေယံကြီးပါလေဆိုတဲ့အဘိစကားလေးကြားပြန်တော့ဘုဒ္ဓကလိုတွေးပြီးတော့ဩအဘိတမလွန်ဘဝကလေသူစကားနားမထောင်လို့ကျေးဇူးမတိတဲ့တမ်းမကြီးပဲဆိုအဘိစီမကောင်းဖြစ်နေလိမ့်မယ်ငါလည်းပဲအဘိကျေးဇူးကိုတိတာတိမဆက်တဲ့တမ်းမကြီးဖြစ်နေမယ်အာမလုပ်သေးပါဘူးပြေးတယ် ညံညံပြောကြဆိုဒေါသကိုထွက်လာတဲ့ဓာတ်ကိုထုံလိုက်အဖေစကားကြားလိုက်ပြန်သွင်းလိုက်နဲ့သုံးချိန်သုံးပါဖြစ်နေတဲ့အချိန်အဲ့ဒီအချိန်မှာပဲတခါခေါင်းပေါ်မှာခေါင်းအိတ်နေတဲ့ရှင်မင်းကြီးနဲ့ဘာဖြစ်ဆိုလက်တကြားထထိုင်ပြီးတော့ချွေးချင်းပေါက်နေတဲ့မျက်နှာလေးပြက်ပြီးဟာရှင်မင်းကြီးဘာဖြစ်တယ်လဲဟာဘာဖြစ်ရမလဲမင်းသားဘာဖြစ်ရမလဲငေကြော်ကြီးပေါ့ဘာဖြစ်မလဲဟာ ငါအိမ်မှာတည်းမှာလေဒီကိတိကောသလမင်းရဲ့သားဒီကအုပ်ဆိုတဲ့မင်းသားကလေမင်းငါအဖေကိုတက်ခဲ့တာငါအမေကိုတက်ခဲ့တာငါတို့တိုင်းကြီးကိုဖြတ်စည်းခဲ့တာမင်းကလည်းငါတတ်မယ်ဆိုပြီးတော့ဟာငါကိုတန်လျင်ကြီးနဲ့ချိန်တာလို့ဒါကြီးနဲ့ချိန်တာလို့ငါလမ်းပြီးတော့လို့တာပရိသတ်သူကအိမ်မှာမှတ်တယ်တကယ်တော့အတက်ဖြစ်မနေဘူးလားအဲ့ဒီအခါကျတော့တခါပြန်ပြီးတော့သူ့အလဲကျမ်းမှာကြောက်ရသလားဆိုတဲ
ตัวเย็นวันเราเชื่อมีนาแต่ย้อนยิ้มไปเนี่ยเชื่อมีเนี่ยเด็กคนนี้กูก็มาเชื่อมีอายาบายาเป็นแบบนั้นเนี่ยชอบบีดอกนี้แล้วเด็กวันนั้นเป็นแบบเนี่ยเชื่อมีกูอายาบายาชอบบีดอกกูก็หมดเต็นเนี่ยเอาสวยทารีพี่น้องมาแล้วที่นั่นถ้ากูชอบบีดอกไม่ยิ้มไม่ยิ้มเอ็มบ้าพ่อบุตรเกิดที่นี่นะเชื่อมีนี่เนี่ยเด็กดีกีดีก็ตลาดมีเอ็ดตาที่เขาเป็นนักแสดงจะมาบ่าวจะนุ่มบ่าวี อาเจมีนี่เดี๋ยวเสียใจนะจนเราด้วยเสด็จบุมาลีกุตับจักรเนี่ยจนเราด้วยไปใจเนี่ยสิ่งที่อุตส่าห์ลีกุตยุ่งเนี่ยน้าสมยังจนเราเนี่ยอภินิษฐ์อภิวรมอาเจมีนี่ตั้งได้ยาวเนี่ยมาบุอัลลอฮ์น้องเชื่อมโยงมาทางลีไปไปเนี่ยที่ขมยานี่ยุ่งมาเกินอะไรขมยานี่ก็อากุจุดตั้งผู้เมชีเราเนี่ยขมยานี่ว่าเลสซาชีโบจุดดีกุดีกุขอลาระ ไม่ได้ดอดามาอาจีเนี่ยแต่การเรื่องสมัยมุสลิมเราได้ก็ทุกท่านเนี่ยเช่นข้อดราเมย์แต่การที่กันเรื่องเมย์แต่การเนี่ยตัวอะไรจะเราเจ้าอะไรกันเราดีจะไปอาจีที่เขาไม่ได้ใช่ไหมใช่ไหมครับเนี่ยอุจจาริย์ฮามอยมลุบมาเรียกว่ามามาเรียกมีอยู่อะไรเงาอักลุนดุนยุกเกวันเดียบีดารีเนี่ยบีบาดีเราเงาชนะบีบาว่าเงาตะกุชนะบีบา เสบียอุริชาไม่รู้ช่วยดีช่วยเบาดีจะต้องมันดีเลยเช่ไม่ได้อันนี้เจ็บมาเป็นที่เราไม่ได้สิกับยามีเราหนุนยันตัวมีอ๋ออภิเดียวเรียนสกัดได้มาละขอให้มีโอกาสได้งาคนเลี้ยงยามีเราตุลเวรีกันตาโอเมโอ้ยังงาเป็นลูกมันยิ่งได้มาละอภิเดียวเรียนสกัดนี้ต้องงูยังได้ใจอย่างที่ได้การจะเราไม่ได้ตัวมี
ဒီကနေ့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 
ကျွန်တော်ကိုချင်းနေရောက်နေတဲ့လွန်ကျူတိုင်းတဲ့ကျွန်တော်ကိုပဲအရှင်မင်းကြီးကအသက်ချမ်းသာပြီးမှချက်မှာပါအာမဟုတ်တာမို့ရင်မောင်ရဲ့ငါတရားပါပါဟုတ်ပါလေဒါအကျွန်တော်ရဲ့ဖခင်မိခင်တို့ရဲ့ကြီးစုကုံကိုအာယုံပြုအဘိဇဒါကိုယဉ်ထဲမှာထားတဲ့တားတရားရဲ့လိုက်နာကျင့်သုံးမှုကိုတတ်တည်ပြတဲ့အနေနဲ့ကျွန်တော်အရှင်မင်းကြီးကိုမတတ်တော့ပါဘူး เดี๋ยวอาชีพนี้เนี่ยเดี๋ยวก็กรีดกูไปว่าอาชีพนี้อ่ะเดี๋ยวก็เลยเดี๋ยวก็ฉันทาไปบาเมอาจารย์เนี่ยอัตตะก็เลยนันโดเปลี่ยนย้ายอยู่อาชีพนี้ก็ไม่ตัดพูโลฉันทาไปบามีกรีดไปบาเวทย์ก็มาอัตตะก็ไม่อาชีพไม่ไปไม่มีมะนะหาไปบาเลยมองเองง้าอัตตะมานี่ก็เลยไม่ตัดบากูหายาบาเลยกว่าแกมีเนี่ยเนี่ยละซวยนุ่งจะนุ่งใส่จาซุเมสาเลมาตะเกบาล่ะเนาะ ဒီကနေ့ကလက်ဆွဲလာတယ်အဲ့ဒီအရှိတာဗျာလက်ဆွဲနှုတ်ဆက်ပြီးတော့ဒီအောင်မင်းသားကစိတ်မချပြန်ဘူးပြိတ္တာရေရှင်မေဆိုတာကတိတ်စိတ်ချတာပေါ့ကာတိကရေမင်းကိုပြောတာဘာလို့လဲမင်းကြီးဒီတိုင်းတော့မလုပ်နဲ့ကျွန်တော်မျိုးတို့အခုထားခဲ့တဲ့ဂတိစကားလေးကိုတစ္ဆာပါဆိုကြစို့တဲ့ပြိတ္တာရေဘာပဲလုပ်ရလဲတစ္ဆာပါဆိုရတာဂတိတွေပေါ့ဘာအထိသွားလဲ တစ္ဆာဘာဆိုလိုက်တဲ့အခါကျတော့မင်းမှာတစ္ဆာလူမှာဂတိတဲ့ဒီတိုင်းပဲဒါကြောင့်ပြောနေတာကမင်းမှာတစ္ဆာတရားဆိုရင်ဖောက်ပြန်တာနဲ့ပါတယ်အဲ့တော့တရားသားညီငယ်ရပြီတော့နန်းတော်ပြန်နန်းတော်ပြန်ရောက်တဲ့အခါကျတော့ကာတိကရေမင်းကြီးကနန်းတော်တွေကအကုန်လုံးဟာမင်းကြီးပြန်လာပြီဆိုတော့ဝမ်းသာအဲ့ဒါလာပြီးတော့ခစားရတယ်ချင်းဟေ့မင်းကြီးတို့ငါတို့သိမဲ့ကတဲ့ဟောဒီ တိုင်းကြီးကဒီကဒီကဒီကောသနာမင်းရဲ့တာဒီကောင်မင်းသားများလက်ရှိထင်ရှားရှိသေးတယ်မင်းတို့တွေ့မယ်ဆိုရင်ဒီကောင်မင်းသားကိုမင်းတို့ဘယ်လိုသုံးချက်မလဲကွာငါ့ကိုတန်တော်ဦးပြန်လာနန်းတော်လည်းရောက်နေတဲ့ခါသားလည်းမူကြီးမှတ်ရပြီးပြောလိုက်တာကဲကိုလေးနိုင်ဘယ်လိုတန်တော်ဦးတင်ရမယ်လို့ထင်တယ်ယူတော့တတ်ပြီးခေါ့ဗျာယူတော့တတ်ပြီးဆမ်းမေမင်းဘယ်လိုထင်တယ် เมษาภูจีมาหยาเรเมอัมมัจจีปาเมซวยเมบาช่องนะกว่าตะเหมียวตัวตําไปทันเออนี่เมนโดไลเมนใจเนี่ยแหละโหขึ้นเนี่ยไอ้หลูหลูเนี่ยอะหยานี่นั่นหรอเนี่ยเตียวก็ถ้าจะอ่าอาชีพเมนี่อาชีพเมนี่โหยัตตนาชาเมดีเมนน่ะอะเปญมาด้วยจนเราก็ละกุเพ็ดขึ้นมาเมอ่าเตียวก็ อาเจนอมิวอะเราลับแจนอมตั้วลุลาลุเมียวฉอกกุเพ็ดไปไล่เลยตะเกะตะเกะดาสาเดตันยอนี่นะนาวติยอกจะรออาเจนอมิวอะเราดีกอัตตะชุลุเมียวนครอมเพ็ดไปไล่เลยอาเดยอกอะเราจ้าลุเมียวนิยกอมเพ็ดไปไล่นาซงติยอกจะรอปริไตอาเจนอมิวอะเราจาบาเดดีเมนนาญูติมาเรามินญีโกอันเดเปมาวะจนอมิวตะคาเดเลเมียะนี่เพ็ดไปไล่เลยอ๋อเซเมียนไม่ใหญ่นะเปียวเยนะ မပြောရဘူးကိုလေးနိုင်လည်းပဲသွားပြောသလိုဆိုရင်အဲ့ဒါသူလည်းအမကြီးလိုဒီလိုပြောမှာဟုတ်လားအဲ့တော့အဲ့ဒီလိုပြောလဲပြောရင်အဲ့ဒီကြောင့်ရှင်မင်းကမလုပ်နဲ့အေးမေတ္တာအလုံးထားတော့ညာခေါင်းငါရဲ့မိမယောက်နေတဲ့ဒီတန်ငယ်ဒီတရားလုံးမဟုတ်ပါဘူးဒီကိဒီကောသလမင်းရဲ့တာဒီကဝမေတ္တာဖြစ်ပါတယ်သူလဲငါဒီတိုးလဲမှာသူ့ရဲ့အတတ်ကိုလဲငါကမတတ်ဘူးချမ်းသာပေးဖို့ရန် ငါရဲ့အသက်ကိုလည်းမတတ်ဘူးချမ်းသာပေးဖို့ရန်အပြာနာဂတိသစ္စာတွေထားခဲ့တာဖြစ်တဲ့အတွက်ကြောင့်မင်းတို့ဒီကရှိဒီဂီရိကောသလမင်းရဲ့တာဟောဒီဒီကောင်မင်းသားကိုလက်ဖျားနေတော့မတို့ရဘူးပေါ့ဗျာ။ပြန်ပြောကြစို့တတ်လို့ရသေးလား။ရှင်မင်းရဲ့အမေပြီးတော့ပြီ။အဲ့ဒီမှာအားလုံးရဲ့ရှေ့မှာကောသလဟိုကာတိကရေမင်းရဲ့မင်းသား မင်းသားကအဖေမာခဲ့တဲ့ဇာတ်ကားလေးကြောင့်ကျွန်တော်မျိုးကအသက်ချမ်းသာပြီးတဲ့လို့ပြောနေအဖေမာခဲ့တဲ့ဇာတ်ကားလေးအကျင့်လေးတွေကျွန်တော်တို့ကိုတို့ကိုရှင်းပြစမ်းမအောင်ဆိုတော့အဲ့ဒီမှာဒီကောင်မင်းသားရှင်းတဲ့ဇာတ်ကားလေးမင်းကြီးတဲ့
อภิเนอภิโกมินิอภิเนหอยตัญญีกะตะละมิตะละมาจุเนตุงไปโดยยันนะซ้อมมาณีเดอะฉิจนเรามีว่าเนี่ยอภิโรอภิโรก็ล้วนล้นล้นไปโหลาเดอะฉิเอริมาจนเราก็มีเดอะอภิมาเกเดสกาลีกะเฉดาดีกาโหหอยลองไกเดมามิมิโกก็จีบวาโลเดปกโกรีดิอศีโกเลมะชุบาเดอโดโกเลมะชุบาเดโลเปียวเกมาเด อาชีวะเนี่ยมาชุบานี่สุดาจะมาบ่กูเด้เตียวเนี่ยเดียวมาจีนเนี่ยเสียยันยูเพื่อเสียดีกูดีโลดีงาโมเสด็จเด้ดีโลดีงาโมใหญ่ได้ดีโลดีงาโมเบียวได้ดูยันยูเด้กูคอยเทมันตะลงตาเด้มาใส่เด้มาอาชีอาจารย์ตีมาท้ามาเนี่ยลูกเบียวได้บ้างยันยูเด้กูอาชีอาจารย์ตีได้ดีโลมีนได้มีนได้กูอ่ะจะสักชีเนี่ยใส่ดีมาบ่เนี่ย นามันเนี่ยอดูโหเลมาชุบานะโซราตุยตะเนี่ยหลูเรเนี่ยสัสสานัยสัสสานัยมาภิญขณะนี้ตุยภิญขณะนี้กล้วยตัวมาไว้กะยุไซเสียไม่รู้ผู้สมิดอดูโหชุบิดอมาสัสสานมาเนี่ยมาลุบานะมาเปียวสุบานะเมตตากรุณาอัญญันตาภิดอหอยหลูเนี่ยงาดิตะตะลงยีนีนีปองเตยมาสมิดออาชีโหเลตุยภิดออดูมาชุเวเนี่ยสัสสานปองเตยมาทีโลเปียวล่ะวะ เนี่ยเรื่อยๆอาชีพอะไรมาชุบานเนี่ยอดูอะไรมาชุบานเนี่ยตัวบ่าวปีเดียวเนี่ยเดียวด้วยอดูนี่ชุบมันนี่เนี่ยเด้อโอ้ตัวงานว่ายิ่งมาป้องเนี่ยสัตว์มางานเลยไม่ได้กระดูกนารีปีเลยไม่ตัวเลยไม่ได้กระดูกนารีปีเลยไม่สบิดอ่ะสัตว์มาเนี่ยโอ้ปีเดียวก็มาเป็นสัตว์เนี่ยมันรู้เราคุ้นเคยไม่ได้กระดูกนารีมันนี่ไหนเนี่ยนี่ไหนเนี่ยยังโอยันเนี่ยมาดูยามาเนี่ยยามันยิ่งมาบุ ยังโง่ยันเนี่ยมาดูยามายันยิ่งมาเรื่อยๆสักการะเลยไหมมินิเนี่ยจะนำอยู่เนี่ยตัดดีไปเลยมินิโก้ได้เจ้าหน้าก็ฮอลีมันนั่งลงตาเรามันตามโอเช็คลูกสวยดีเนี่ยยินเนี่ยก็ดันยันดันยันดีอะไรมินิโก้ลักษณะชีลูกตัดไหลเนี่ยเจ้าหน้าก็มินิโก้ตั้งเป็นมินิโก้จีโน่ลิซาร์เนี่ยบอกเลยก็อากูเป็นตานาอุดินีวิจิโน่กูยังมีดอกตั้งเป็นอาเจ้าหน้าก็ลิซาร์เนี่ยดูดีมินิเนี่ยดูดีมีนั่นเป็น โอ้ตั้งแต่ยังมาส่งไหนเนี่ยยังไม่ยินไหนเนี่ยป่วยจีบมาบ่อารมณ์มีนี่ว่าจะโดนมีงานในปีเดียวยังคุ้นโลกปีไหนเนี่ยด้วยมีนี่เนี่ยจะโดนยังจะมาอารมณ์อีจะมุรีนี่จะมุรีจะไหนด่าจะโดนด้วยบอกว่าโอ้ช่วยดีดีมาต้องส่งปีเดียวยังมีอารมณ์เนี่ยยี่อีโลกตัวมาบีฮัลโหลมาเลยถ้าอยากจะโดนดีอภิโรอภิโรเย่บอกว่าเนี่ยน้องส่งชีสุสัจเจงก อภิสังฆาลีโมหิเจเนมานโลธาเรมาเมตตาบิดาเลดเวเจนโตมิโดอภิโกอเมโกจิสุสไลดาเขบาลีมะกาวนะเอริมานีที่เด็กก้าวหน้าลีน้าอุเบสามีเอริมามินิยะน้าท้าวมิโดโอโตไลเดเมนาอะไรเมนิเวลีมาอภิมาเกเรสกาโนอเจอเดเวลีโก อาเจียอ๋อพอจะวิ่งออกมาแล้วด้วยเจียนตรงนี้เนี่ยอภิเนี่ยอภิเยจิสุสักเคเรเมนาที่จะเล่นแต่เมนาเองเมนาก็จะต้องเยี่ยมยังสิเมนาเองอภิดีกีดีก็จะละเมไปเงี้ยเลยหอยได้ในงานกูเมนาคนนี้เมนารู้สิ่งที่อยู่ในใจเมนีเมนายอชวยยาอภิเดียยอแต่การเนี่ยพระดำไทยก็จะอากุมยามบีบามี เมน่าจะโน้ลงไปเชื่อมยินเดี๋ยวมาอภิเนี่ยอะไรใจมีกูยังมีดอกโอชุบาเรนัยอภิจีซุกูอันยังยังบอกว่าสกาลีกูบอกว่าเรนัยเวน่าดาวมีสั่นเลยนะอภิยาเกเรยาดูคงติอากงโนยังยังมาตัวยังยังตัวเรนับว่ากูจะละมากูน่าสั่นเลยเดี๋ยวนี้มาเวเดียเนี่ยนั่นสั่นลีนัยเวจูอับยังยังมาตัว ยาตัวเล็กนะไม่ได้มาพิธีมูเมื่อนั้นมีดาวอีเอียนเนี่ยด้วยพิธีดูได้มีดีอันยานาชิตเจกิงเงี้ยเนี่ยสัตว์ยามีที่เราเมื่อนั้นอายุยืนบุกโกลูเร่เมื่อนั้นมีพิยาดอมีสีมาพิมานีสามีเมื่อเดียวได้เชื่อมีโลกให้เมื่อตัวมันคุณเรียนกันยังเดียวได้เชื่อมีโลกให้กันยังตัวเองตัวมันยอ
Amani, a meat Jesus, a pig Jesus, and like that, Malamia, Aho Gone. Anyway, the Karevi, Shemina, came in that Mibia Gone into a Dajo. Naya, the Midago, Mibia Gone, a chine, the Kahi, Kahabido, Tepi like Medevia. Whether Shemina, do no Judarani, a Golovia, be as another, a said Baba Baba. Mido, a said Babylon. โดดได้เนี่ยชิมิยะตางูชิมิยะยาดูไตนี่อกုံเปลี่ยนไปพี่ได้เฉยตะมีอะเย็งกูมิเปยะกองอภิเนี่ยเปลี่ยนพี่တော့ไปไล่เลยอมิสกาถ่าไล่တော့อภิสกาကိုလက်တွေ့ခင်သုံးပြီးတော့อภิสกาတိုင်းခင်သုံးရင်ကျေးဇူးဆက်လိုက်တာနောက်ဘဝဆိုတာစောင့်စရာလို့လားလို့ပါပါဒီဘဝမှာပဲချက်ချင်းကိုအကျိုးပေးလိုက်တဲ့อภิยาดูကိုနိုင်နေပြန်ရ အစေအနေနဲ့သူ့အဖေတက်ခဲ့တဲ့ရှင်မင်းကသူ့သမီးတော်ပြန်ပြီးတော့ပြီးရတဲ့အစေရောက်သွားပြီတဲ့အဲတော့အဲ့ဒီမှာမြတ်စွာဘုရားဒီတရားလေးကိုဘယ်သူကိုအကြောင်းပြုဟောတာလဲဆိုရင်ကောသာကြီးကဝီနီးနဲ့သုတ်တန်ဆောင်ယဟန်နဲ့ဖွဲ့ခိုင်ရန်ဖြစ်တဲ့ကြီးမြတ်စွာဘုရားကဒီဇတ်တော်ကိုဟောတာရှင်သာတော်တဲ့ဟောမန်မိပါရဲ့တပါကိုဘဝတွေခြားတာတော့မှာစကားကိုလက်တွေနားတောင်ကျင့်သုံးရင်လည်း
ဒီမယမိဖုရားနေတော့မှာချင်းမြောက်တော့ပါရင်ရခဲ့တယ်။သာမန်လူသားတယောက်တော့ဒီလိုကျင့်သုံးလို့ဒီလိုရရင်မင်းတို့ကငါဖုရားရဲ့ဓမ္မခန့်စားနေတဲ့ဝိနည်းသုဒ္ဓဗိဓမ္မာတည်တယ်ငါဖုရားသားတော်တွေပဲငါဖုရားခေါ်တဲ့တရားအတိုင်းခန္တီမေတ္တာလက်ခံထားပြီးတော့နေကြမှာပေါ့လို့မြတ်စွာဘုရားအဲ့ဒီမှာယဟန်နေကိုဒီဇတ်တော်ခေါ်လို့ဆုံးမတော်မူပါလေ เวทายิสัตตังปิยะจิสัตตังปองเลยเดชะจะโนเอรงะงะอภิงะอภิสุราตะจังโพปาหุโตโดตะตะมิญญีเนเมโรมายาผิดบาเรดีกาหุตะโดตะสุราเอรงะงะพะยาศีโกรอมะผิดบาเรสัตไนไลบาปิบาไนไลปิเรอะนิจังยิอภิสกาอมิสกาหุยิมมาท้าไลเดตายิ အမိတို့အဖေတို့ရဲ့ကျေးဇူးဆက်ပုံလေးဒီတို့အလုံးသားသမီးဒီအမိတို့အဖေတို့ပေးထားတဲ့နားထဲမှာအမြင်နဲ့ကြားနေတဲ့မမိနိုင်တဲ့ဇာတ်တွေကိုဘဝထဲမှာလက်တွေ့ကျင့်သုံးပြီးပေးဆက်ရင်းတဲ့ပစ္စည်းဓမ္မပေးဆက်တာနဲ့အတူတူပါပဲမကောင်းဘူးလားအလုံးမိဖရဲ့စကားအဖေစကားအမိစကားကိုဟောရင်ရင်ထဲမှာနှလုံးသားထဲမှာထားနိုင်၍ လက်တွေကျင့်သုံးရင်းနဲ့ကျေးဇူးပေးဆက်နိုင်ကြပါစေလက်တွေကျင့်သုံးပြီးဆိုဆက်နိုင်တဲ့ဒီကဟုသရဝတ္တလေးတို့ပဲလောကီချမ်းသာပြည့်စုံသလိုလောကုတ္တရာချမ်းသာရနိုင်တဲ့ကုသိုလ်အကျိုးတရားတွေရနိုင်သလိုပါပဲအဲ့ဒီသာကောင်းယတနာသမိသိမ္မာတို့ဒီနေ့ပဲလက်တွေကျင့်သုံးတဲ့အတွက်လောကချမ်းသာသန္တရာချမ်းသာကိုယ်စီကိုယ်ငါမုချမသွေးရကြပါစေကုန်တော့တည်း เดเดดาตุตตะอะมุตตินาตุไนตวะธรรมะเตตนาอะวินันตนะสัยเตนะตาตุตาตุติปะตะถาตาโนเตยนะละอะจะวะเรญาติการะมะปองสุรังโตโตมิเตตุรังอะปองตุติตุตตะปุตตินาตันตะทีละตมะติญญาเนสัชชินโต โกสนะพยาญาโกปิสวนโตมุตตังพยาศีโกรอญาติอิตันติกังอถังโนมะเดติตังตะเสขังหะโหจะอะโตอิมาตมะเดตนังมีบาเยขุนจีสุโกติปิรอสัตเตเนยามะยิสีธรรมะเนสะลุยะสะลุอะเมรุอะเมรุมาจะเกเรสะกาลีโก လက်တွေ့ကျင့်သုံးပြီးတော့ကျေးဇူးပေးဆက်ရတဲ့ဖြစ်ပါရဲ့ဆိုရဲ့အကြောင်းနဲ့ဆက်ရှင်နေမိဘသာရင်မှာသာဝအမိပေးထားတဲ့ဣတယဂေသနာတော်မြတ်ကိုသူနေတံဝါကောင်းစွာယုတ်တင်နာကြကြကုန်မြည်သည့်ဖြစ်၍အဝိနန္ဒနာစိတ်တင်နာလောနိသရွှေလန်းဝံမြောက်ဝံသာပီတိပြကြတော်မယ Awinan dana sikdina hori moro
ตุเลเวชีตะเวนอกตะเวเนนะปวยหวยะนาอฉิงดอจาเรงารุเลเวชีตะเวนอกตะเวเนตุชิมังกุตุจีเนถ่ายพี่รอถ่ายพี่ลุกมะยาดาตุติเนดารันตุเลตะตางารุเลกองมะญองเนเตียลีฮ้อพี่รอเมียนๆใต้มารอลาอัมมะลีมะมีในมะซีเนเตียยีฮ้อนี่เลยโลเตียชีเรเทนสิทธิ์เทมามะจีมะเลเน มนัสบันซวยงาก็รอซุงงามนารอบุไล่กะเวนารอเมถ้าซวยงาลิโลยะเรโลบะกาวเนอตุยีเนเมียไสกุอมายีเนเอ็งจะเมซวยเปรไทเอรีโลยีก็มะตุยจะปานเนดีเตียามิวก็บวชตะจองลงมาอมิสกาอภิสกาเนสัตเตจีสุสะจิงาถ้าปะทะมาซงฮอเรเตียผิดปานเนเยเนมาเลเวพ่อจินสิทธิ์จิงาตะเกกุญาณีเร ကျန်တဲ့သာသမီတွေလည်းပဲအမတ်တမ်းနဲ့အမိစကားအဖေစကားလေးမိသားဒီကမှာဆိုတဲ့အတွက်ကြောင့်မေတ္တာဒီကနေ့ပူသွားတာဖြစ်ပါတယ်။ဒါကြောင့်နဲ့ဒီကနေ့သာဒီတရားကဒီလိုရှင်ပြီးမယ်။နောက်တနေ့တရားကတခါလေးပုံစံဖောက်လိုက်ပါမယ်။မနက်ဖြန်နဲ့သမက်ကမှာနှစ်ပုတ်နေ့မှတရားလေးတပုတ်ကိုပဲနေ့ရက်ခွဲတော်မှာဖြစ်တဲ့အတွက်ကြောင့်မကြောက်ပါနဲ့ဒီနေ့ရှင်းသလုံးမရှိပါဘူးလို့ရှင်းပြပါတယ်။ ဒါဆိုရင်နောက်တည့်ရနေ့အတွက်အချိန်မှန်သိပြီဖြစ်တဲ့အတွက်ကြောင့်နောက်နေ့ကျရင်လည်းငါဘယ်လောက်ရှိချင်းနာအုံးမဲဆိုတဲ့မေတ္တာစိတ်လေးတွေပြန်ကသွင်းပြီးတော့အမှန်လေးတွေပေါ်လို့ရှင်းတတ်ကြပြီဆိုရင်ရလိုက်တဲ့တရားလေးတို့ရာရှိတာမတွေ့တော့ပဲနဲ့ရလိုက်တဲ့တရားလေးကိုပဲကြည်ညာနဲ့ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိချာကြကုန်လေ ตาดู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 โลกขอตาตุราวะก็ต้องเปลี่ยนลงด้วยกองเยเตช่วยจ่อตันโกบาตถะอะต้องจิตต้องว่านมยะอายุกองสวรรค์มาตุยช่วยไล่จาลีกองยาตะดี นี่ยังนี่เราไม่ใช่ป่ะดีเนี่ยนิทานน่ะปาดาโอ้น้องนี่จะเรานิทานน่ะปี้ต่อไปอะล่ะน้องนี่จําบ่าสิกูอ่ะกูดิสก่องชะได้จําเยอะเนี่ยฮะเกยีซะจําไม่อะไม่มีตุโลตุโลไล่สมเมอิดานโนปุญญังอิดานโนปุญญังอะตวะขยังอะตวะขยังมหาหอดุมหาหอดุอะสินเพยะ ยะเนญญาจันตร์เวยะเนญญาจันตร์เวตะบี้ดอดุตะบี้ดอดุปุเกจาโตปุเกจาโตอะเมสงอลุอะเมสงอลุเตยาอลุรอเนเตยาอลุรอกุโตกาหมุกุโตกาหมุอะสุสุโลติสุสุโลติอะโตเตยะอะโตเตยะลีบา ကိုယ်ရာဖြစ်သောနိဗ္ဗာန်ကိုကိုယ်ရာဖြစ်သောနိဗ္ဗာန်ကိုမရရအောင်မရရအောင်ရောဆောင်နိုင်သည်ရောဆောင်နိုင်ဖြစ်ပါစေသာဖြစ်ပါစေသာအရှင်မြတ်ဘုရားအရှင်မြတ်ဘုရားတိကုတုနှင့်တိကုတုနှင့်သတ္တမယကိုသတ္တမယကိုတသိထင်ရှားတသိထင်ရှားမိဘဘုဘွာ เสียธรรมญาณเนี่ยเสียธรรมญาณเนี่ยกวยหลงจีตัวกวยหลงจีตัวมีบะโบบัวมีบะโบบัวเสียธรรมญาณโกเสียธรรมญาณโกอสถาฤทธิ์อสถาฤทธิ์30ตะบงกินเลกงตองกินเลกงตองตัตตวะอ้องโตอาตัตตวะอ้องโตอากุตุอัญญะ ปีวีงะบาอีปีวีงะบาอีเมียยาจาฤทธิ์เมียยาจาฤทธิ์วันเมียวันตาวันเมียวันตาตาดุขขณัยนี้เลยตาดุขขณัยนี้เลยกองเมียตองกองเมียตองภูมิวานะภูมิวานะจามาชันตาจามาชันตา
Vandajati Pshitya Bhasito Kutu Nya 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 Ramuja Bhagavano Tadu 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 Kutu Nya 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 Ramuja Bhagavano Tadu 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 Aduh, aduh, aduh. Ke alam, pihde ni ne, pihde sombong ne, bila Yesus ayah ayah senai dunia, pihja bazi dia.